ສາວລີແມ່ຍະເດຈັນເນກໍອ້າເພີຈາໄປຕະມຍອ້າລົງແມ່ມີລາວ່າຂະຍາບຣາລໍກະສະລັນລີ້ດີກໍຕິນເສັດໄປຫຍໍແມ່ຈິງກໍຍောက်ຊີລາເກໄປຂະຍາດີກະນີ້ຍາມມາລໍຊາຍຊີຊື່ໄປບົງແກ່ຍຈောင်းແມ່ພຸຍາກ້ອງແມ່ບຣາລໍກະສະລັນລີ້ກໍຍ່ວຍແຈດຕິນເສັດໄປໄລ່ໄປຂະຍາໂອເຄສະລັນລີ້ຍະເນແມ່ກໍອະສັ່ງທີ່ຍານນີ້ນີ້ຍັນນາພຸຍປີ້ຍັດຕະນະຄາໂອເຄວ່າຂະຍາສະ
ဟုတ်ကဲ့ဆက်လက်လေးကဒီလိုပြညာဧတိတိအမောက်ထူးကြီးရဲ့မှာလောကဝင်းကျင်တစ်ခုလုံးဆုံဆုံမြုပ်နေတဲ့အောင်ထင်ရတယ်။ကောင်းရဲ့အနှဲချက်ရင်းရင်ထဲမှာဟိုတစားဒီတစားအဆက်ပြောင်းအမောက်တပွေကျပြတ်နေတယ်။ကျဲဝင်းအစားနာရရဲ့အလင်းဆက်တွေကတော့ကျောင်းနဲ့ဒူးတောင်နဲ့ကျောင်းနဲ့ဒူးရွာကလေးကိုမုံဤဝိုးတော်လွမ်းချုံထားပါတယ်။ကျောင်းနဲ့ဒူးရွာမှာရန်ကုန်မန္တလေးလမ်းမကြီးရဲ့ အနောက်ဘက်-၁၀ခန့်ကွာလမ်းပြီ။ပကိုးယူမရဲ့အဆက်ပြားမှာတည်ရှိနေပါတယ်။အင်ဂျီတရာကျော်ဝင်းကျင်ကတည်ရှိပြီးယူမအခြေရွာတွေထုံးစံအတိုင်းတောင်ရာကိုင်းလုံငယ်ဘူးပီယုံတကွာငပြောကြံလုံငန်းတွေနဲ့လေယာချောင်းမြောင်းလုံငန်းနဲ့အသက်မွေးကြပါတယ်။ရန်ဖန်ယူမတော်ရဝင်းပြီးတောတက်ထင်းခုတ်ဝါခုလုံငန်းတွေနဲ့လည်းမကင်းနိုင်ကြပါဘူး။ရှင်းနေပုံများစွာကနေရွာပြားရွာသေးလေးအဖြစ်ကနေအင်ဂျ
ီထိတိုင်းကျဲပြန့်တဲ့တောင်ရကိုင်းတွေကပတ်ချာလဲဝင်းရထားတယ်လို့သိရှိနေပါတယ်။ကြောင်နေတိုးတောင်ကြီးကတော့ပေပေါင်းတထောင်ကျော်ကတည်ရှိပြီးအလဲမှချွန်ထွက်နေတဲ့တောင်မှာတကယ်နွားလဲပူကြီးကဲ့သို့နေဘက်မှာတော့ထင်ရှားစွာပေါ်လွင်နေပါတယ်။ရွာနောက်ဘဲစီယိုကနေရုံးမအဆက်ကိုတင်းခုတ်ဝါခုတ်သွားကြရအောင်လဲလဲเจ้าဖုံဖုံကတော့ကွေးဝိုက်စွာတည်ရှိနေပါတယ်။ကောင်းကင်ရင်ွေကြီးထဲမှာစင်ဝဲအစားအနာတွေရဲ့အလင်းပြပြကြောင်လဲလဲเจ้าကအဝေးမှာလန့်ကျင်တွန့်လေကောက်ခွေးစွာကြောင်နေသူတောင်ချင်းနဲ့ကြောင်နေသူတုတ်တန်ကြီးစီကိုယူရီယာသွားနေတဲ့အောင်ထင်မဲရပါတယ်။မသိရင်အမတ်တမဲဆိုပါကငွေကြီးတကောင်ပေါ်မှာထင်ရပါတယ်။ကြောင်နေသူတောင်ချင်းနဲ့ရိုးမမကြောင်နေသူရွာကြီးရဲ့အနောက်ဘက်မှာတည်ရှိနေပြီ။တောင်းရဲ့အခြေမရောက်ခင်အနောက်ဘက်တောင်တောင်မှာတော့ကြောင်နေသူတုတ်တန်တင်းချိုင်းကတည်ရှိနေပါတယ်။တခုတည်းသောကြောင်နေသူတင်းချိုင်းလည်းဖြစ်ပါတယ်။အချိန်ကညာဦးရဲ့အချိန်ပဲဖြစ်ပေမဲ့လည်းလမ်းမိုက်တဲ့ရဲလည်းဖြစ်ရိုးမရှိလည်းရှိနေရကြောင်းအမောင်သူကပုံမိုတိတ်သည့်ရဲမောင်နေခြင်းဖြစ်ပါတယ်။လောက်ွယ်ညာမဟုတ်လို့လည်းတက်ကြီးကောင်းချချင်းခဲဆိုရင်လောက်တစင်ခွေးကထွက်ပြူလာတဲ့မြင်ဖြစ်ပါတယ်။ကြောင်နေသူရောစီယိုအဆက်လောက်စီမှာရောင်းစုံမှာရှိရခွေးလေခွေးလင်းတွေရဲ့အာမင်လာငှက်ဆိုးထိုးတယ်လို့ကြက်တည်းရေမရှိခြောက်ကြားပွေဆွေးငင်စာအုပ်လိုက်တဲ့တွေကအမောင်လူထဲမှာဖျို့ဖျဲပြန့်လွင်လာပါတယ်။အမောင်လူနေရင်ထိရိုက်လွဲစင်သွားတဲ့ဆွေးဆွေးငင်ရဲ့ခွေးဥတန်းတွေကလေပြင်းနဲ့အတူကြောင်နေသောရွာဝင်းကျင်ထွားလေစည်းကြောင်းနဲ့အတူအနေအမြင့်တန်စင်မတူစွာကူးလူဖြတ်တန်းသွားပါတယ်။ဒီကြားထဲမမြင်ရတဲ့အမောင်မြင့်ကြီးရဲ့အတောင်ခက်တဲ့တိုးတက်တဲ့နဲ့အတူလင်းမြန်စွာရွာစည်းဥပေါ်ဖြတ်တန်းသွားတယ်။လင်းကောင်ပုံငယ်ကောင်ငှက်ဆိုးတကောင်ရဲ့တကိကိမြည်တဲ့ကလည်းညနေတည်းမင်္ဂလာမဲ့စွာတူပြက်ပြက်လွင့်ကြံရိတ်ခဲ့ပါတယ်။ဒါပေမဲ့တခုထိုးကြနေပါတယ်။အဲ့ဒါမှကြောင်တိုးရွာထဲမှာအချို့သောချမ်းဝိုင်းအိမ်ဝန်းအချို့ကလွဲပြီးဘသူမှရွာရင်းအကူအသည်အတော်လာမပြူကြတော့တဲ့ညာဦးရင်အချိန်မှပဲရွာစီယုံမှနေပြီးမုံပြပြလေးလင်းရည်နေတယ်။လဲလဲဖုံဖုံထက်အရေးတဲ့အချို့ကအမောင်တွေလှဲ့လေတော်လာပြီးစားချင်းစားချင်းထမင်းစီအကျွင်းအကျန်တွေကိုရှာပွေစားတော့နေကြတယ်ဘရာလောကသာတစီသေးရဲ့ဝိညာဉ်တွေလည်းမုံဒီအလင်းအိတ်အောင်မှာလှောက်ရှားရင်းထိုးနေပါတယ်အမတ်တမဲအမြင်တွေ့လိုက်ရသူဆိုပါလေနာနာဘောကဝိညာဉ်တစီသေးရဲ့ဖုတ်ပိတ်တာတွေတောလာနေတယ်လို့ပဲထင်မဲ့တော့ပါလိမ့်မယ်လက်ကနေယူလီယာတော့ပါတယ်အလင်းဆက်တဲ့တကူကလဲလဲကွေးကောက်ကောက်ဖုံတုံတုံလေးနေဘေးမှာရှိတဲ့ဒေါ်ဘီဆက်ပင်နဘူးချုံတွေတွေနဲ့ကနေဆိုပင်ကြက်ယုံပင်လောက်တီပင်ငယ်တွေအကြာလက်ကနေလက်ကနေရင်းထိုးပြီရန်ပန်ပေါ်ပေါက်နေပါတယ်။လင်းဆက်တဲ့ကြောင့်ဘလူးကနေဘလူးကနေစပီမြေဝုန်းငယ်အချို့လေတပင်ငယ်ခြုံနယ်ခြေတွေကနေချောင်းနယ်ကြာသူယူသူရဲ့အမောင်တွေကိုမြက်ကဲဆင်ဆန်းသလိုထပ်ပြန်ပြေးသွားကြပါတယ်။ဒီခွေးဥတန်တွေကလည်းကွာခုချိန်ကြီးအောင်ငါတို့တော့လိုက်လာနေသေးတယ်။လေသေးလို့ပါကွာဘာလဲကွာမင်းကကြောက်နေလို့လားဘန်တို့ရဟာလူဝဲကွာမကြောက်ဘဲရှိပါမလဲငါကြာကြောက်တယ်လေဘာလဲပြောရမင်းအရောမကြောက်ဘူးဆိုတော့ဟုတ်လားလမ်းပါဟိုအဲအဲ့ဒါလိုမဟုတ်ဘူးလေကွာငါလဲကြောက်တယ်ဆိုပေမဲ့ခုမင်းတို့ဆီယာတိုက်တို့လုံးမဲ့
တစီခေါ်ဝဲကိုမမြင်ဘူးလို့လိုက်ခဲ့တာကွာငါမှရွာချောင်းစီရတော့ပေးထားတဲ့ပေချိုးပါတယ်ကွာအေးလေမင်းပေချိုးအစွမ်းကိုဟိုရောက်တော့တီးရမှာပေါ့ကွာတစီလိုရိမ့်ထုတ်နေတဲ့အရေးတရံနေစီမှခက်တက်တက်ကြိတ်ပြီးပြောဆိုတဲ့ကထွက်ပေါ်လာပါတယ်အရေးတရံနေမှာမကောင်းဆိုတော့နာနာဘိုးကဝင်းညင်နေတဲ့ဖွဲပူးကဲသွားလိုက်ခွာလိုက်အဆူနှစ်ခုကိုယ်ရဲသွားလိုက်ဖြစ်နေပါတယ်အဲ့ဒီအရေးတရံနေမှာတည်ငြိမ်မှုမရှိပါပဲဟိုရင်ဒီရင်လုံရှားရိမ့်ရွယ်နေကြခြင်းဖြစ်ပါတယ်အေးဟေးကောင်တွေဘာဖြစ်လို့တောက်စကားများနေကြလဲအေးစစ်စစ်လိုက်ကြတာမဟုတ်ဘူးငါတခုတော့ပြောမယ်ဒီအချိန်ကအပုတ်ချိန်အပုတ်ချိန်ဆိုတော့အပုတ်အဆက်တွေကြိုက်တဲ့သစီသေးရဲ့ဖုတ်ပိတ်တာတွေဘရာလောကသားတွေအစာရှာထွက်ပြီးလဲနေကြတဲ့အချိန်ကွာငါစကားနားမထောင်ရင်ကို့ထိုင်နဲ့ကို့ခံမယ်ဟာဟုတ်ကဲ့ကိုကြီးတိုင်းမပြောတော့ပါဘူးဗျာဟောတွေ့လားဒိုကောင်းဘောကငက်ဆိုးဖြက်ပြန်သွားတာအဲ့ဒီငက်ဆိုးဆိုတဲ့တတဝါကသူ့အော်ရင်ဖြက်ပြန်ရင်အဲ့ဒီအေးဒါမှမဟုတ်ရွာတခုခုဖြစ်တော့တာပဲဟာဆရာသားဒါဆိုကျွန်တော်တို့တည်းဟာတခုခုချီးတယ်မှာဘန်းသူမင်းမဆက်ပေါ့မူးရင်လည်းပိတ်ထားဆက်ကွာသွားမှာကတင်းကြိုင်မင်းမဆက်ပုံကြီးနဲ့အလဲကောင်မအရင်ရှိကန်တယောက်ကဒေါ်လာတန်နဲ့ဒေးတန်အုပ်အုပ်နဲ့ကြိတ်ပြောလိုက်တာကြောင့်ဘန်နူးဆိုရင်ညာဘက်ဆုံမှာပူပြက်ပြက်အရေးစီမှာဘာတမ်းမှထွက်ပုံမလာတော့ပါဘူးအရေးတီမှာစုစုပေါင်း5ခုဖြစ်ပါတယ်ရှီဆုံမှာအရေးတရံမှာဦးစီဦးဆောင်ဖြစ်ရတဲ့ရှီကနေရိုင်းတီရိုင်းတို့နဲ့ခက်သက်သက်သွားနေပါတယ်အမှန်တကယ်မှာတော့အဲ့ဒီအရေးတရံ5ခုမှာနာနာဘွားဝိညာဉ်လောကသားတွေမဟုတ်ပဲတက်ရှိလူသားတွေဖြစ်ကြပြီသူတို့ရဲ့ပုံမှန်တရံနဲ့ပြောပုံစိုးရံတွေအရန်မူးနေကြရဲ့ပေါ်လွင်နေပါတယ်ခေါင်းခင်တွေရဲ့မှာတွေ့ရွေချိတ်ထွေနေပါတော့ကျဲဝဲကျဲစားချူရဲ့အလင်းရိတ်တို့အပြင်ခက်ကွေးကွေးလေးတိမ်မဲညူရီကြမှာတွန်းတိုးထွက်လာတဲ့လာကွေးလေးအလင်းနဲ့အရာရာကိုမပီဝိုးတော့စတင်မြင်တွေ့လာရပြီဖြစ်ပါတယ်။ရှီစုံမှာရိတ်တုံနေတဲ့သူရဲ့လက်ထဲမှာအထုပ်တထုပ်ကိုညာလက်မှာတင်းကျက်စွာဆွဲကင်ထားပါတယ်။အဲ့ဒီနောက်မှာထက်ကျက်မကွာလိုက်ပါလာကြပါတယ်။လူလေးယောက်မှလည်းပူပူကွက်ကွက်ပင်းရှိရှိအဆန်းရှိသဖြင့်အတင်ထရံမြတာကွာချားကြပါပြီမဲ့လေ။တူညီမှုမှာကိုစီလက်ထဲမှာအထုပ်ကိုစီပါကြပြီ။နှယောက်မှာတော့ပိတ်လွယ်ကြီးတွေကိုဆက်လွယ်တိုင်းလွယ်ထားကြခြင်းဖြစ်ပါတယ်။ဒိုစင်မှာရှေးဆုံးလူကဟေးကောင်တွေကိုပစ္စည်းကိုထိန်းချကွာ။ကြလား။ဟာစိတ်ချကိုကြီးတိုင်း။ဟာဟာဟေးကောင်ဘာလဲကွာ။ကျွန်တော်အထုပ်ဘာကြောင်တာလဲကွာ။မင်းအထုပ်မင်းလက်ထဲမှာလေ။လက်ထဲမှာတော့ဟုတ်တယ်။ဒါပေမဲ့ပေါ့နေရောငါတမီးထိုးကြည့်မယ်ဂရုံခီရင်နဲ့ဗလာတောက်လူရဲ့စကားမဆုံးခင်နောက်ဆုံးမှလူစီမှဖြက်ကနေအလင်းရောင်တန်းပေါ်လာပြီးတော့ရှီမလူရဲ့ညာလန်းနဲ့ကင်ဆွဲထားတဲ့အထုပ်ထဲကိုစူးကနေဖြာဆင်းထားပါတယ်ဟာဟေးကောင်လေးဘာဖြစ်တာလဲကွာမရှိတော့ဘူးကိုကြီးသားဘာလဲကွာစကားအေးမရှိအဖျားမရှိဘာမရှိတာလဲကွာပစ္စည်းမရှိတော့တာဗျာကြုတ်ကင်ထားတာဂဲလုံးကြီးဟာရှီဆုံမှာကိုကြီးတိုက်ဆိုသူရဲ့ပါဆက်မှာဘာဆိုရဲစကတဲ့ကြီးကညအမောင်နဲ့ခြေလုံးစောထပ်ပေါ်လာပါတယ်မယုံလို့ခြာခနဲ့ခြေလန်းကြီးတွေနဲ့ဓမီးနဲ့ထိုးထားတဲ့ဘန်ဒူးရဲ့လက်ထဲမှာဂျိုဂျူအိတ်နဲ့ထဲကိုလဲကြည့်လိုက်ပါတယ်ဟာဂျိုဂျူအိတ်နဲ့ထက်နဲ့လုံးချုံအောင်ထည့်လာတဲ့အရာကအိတ်ထဲမှာရှိမနေပါပဲဓမီးရောင်အောင်မှာကြီးမားတဲ့မြေစာချစ်စာခဲကြီးကိုအန်အောဖွဲတွေ့လိုက်ရလို့ဆရာသားရဲ့နှုတ်ဖြောင်းမှာအာမေရိကန်ပဲထပ်ပေါ်တော့ပါတယ်ဟုတ်ရလားကွာဟာကိုကြီးတိုက်အမြင်ပဲလေဗျာကျုပ်တလဲလုံးကိုင်းလာတာပဲကိုကြီးတိုက်ကပစ္စည်းတွေဂယူးဆိုင်ဆိုလို့တတိယပြီးကြည့်လိုက်မိတာဂဲကြီးဖြစ်နေအောင်တွေ့ရတာပဲအမင်းသားတွဲကြီးရောဘယ်ရောက်သွားလဲမသိဘူးအဟောဆရာကြီးဒါငါ့ကိုပညာစမ်းတာကွာဘယ်သူလဲဆရာသားကြီးကျောင်းစီစီရက်နေဗန်ဒူးရဲ့ညာဘက်မှာလမ်းမကရှိမှရှိရဲ့ဒေါသနဲ့တောက်ခေါက်လိုက်တဲ့ဆရာတိုက်ကိုမဝင်မရင်မေးလိုက်ပါရယ်ဆရာတိုက်ကစက္ကနဲလဲကျင်ဘသူရောက်မလဲကွာမင်းအဖောက်မင်းပထွေတစီတရေတွေဘောကွာခုငါတို့ရဲ့အမဲသားဆွဲကိုခိုးပြီးအလင်းနိုင်သွားတာရွာတွေကတရေလားတုတ်တန်ကောကောင်းနေလားမသိရတာပဲဟာဆရာတိုက်အပုတ်နဲ့ကြီးပြသူတို့လူစုရက်တဲ့နေရာအနီးဝင်းကျင်မှာရှိတဲ့ဂိုင်းမြေရှိတွေနဲ့တပ်ပင်တွေဝေယုံပင်အချို့ကတရှဲရှဲဝေယံလောက်ခါလာတယ်
Duru tau tian tian go doa ya dole esak go yau ni jabi pi pare. Tuja so apo ne jia, alo makan mian ya, bawa je de kulong tong tong tani pare. Siada ini mian aga, je ye pi pi, lai lele awam be, katen di mani pare. Tui jadi apa gua, hei gong ni, je ne bisi we teri ta, leti apa gong la lulu, apa sih ne? Nyama ye tenyo teme papa la luar aga, horiza diza.อาจารย์เอเพียชาตัวอาจารย์หลังจากเสียงกูเย่เลี้ยงพี่พี่ก็ปูมือพี่ตบบาลาเดียวเทียบาร์เลยตัวเล็กผู้พงลี่เย่เอพี่อาจารย์กูเอไว้กูเป็นเลี้ยงพี่พี่เอาเงินจุนี้ยาบาร์เลยนิวมองวิอันนั้นดูเรจิบมาตัวเล็กอันนั้นเวมาสีเย่จีมาเอติจีวาจิโรอัตมาเจ้าเนื้อดูดองจี้อ่ะดูรู้สึกกูสีมงงงกันจีนี้เดียวเสียใจก็อุตส่าห์นุพิโลสีกันนี่เชื่อเชื่อจีนี้สีกันนี่ตัวนี้บาร์เลยเสียใจแนวมาเล่นบ้านเนี่ยเป็นดูอ่ะจะด้วยทีมีเนี่ยเป็นดูอ่ะจะด้วยเสียใจเฉยเลยเจเจจีวิโก้มีอย่างไรนี่จะว่าเลยทวีเมลเลดีเนี่ยลามาเนี่ยพี่โลเสียใจเอซีเซนซีโลตุ้ยเย่เนี่ยกูกำมาเต็มกองนั่นเลยตัดดีวิโก้เย่เจเจเนี่ยอันนี้เนี่ยชัวร์เซ่แคมป์ล่าเย่ปงไซมาเย่เนี่ยลงกูขวัญเล่โมลาจ้าโลตุ้ยเอกปูนี่นี่จะว่าเลยทวีเมลเย่ก็เย่เป็นพี่พาร์เลยเจ้าสิ่งก็เลยเจ้าสิ่งเป็นพี่พาร์เลยลูกาจะคุยจะพลามยาตาณที่นุยโยเยสิตยงลาชาสุอาสุต้องยงมีเนที่นี่ยาตุรุสาวยจะไม่กิจจะเจ้าพ่อเจ้าที่อาพี่มาตอบว่าเยกูข้าเรื่องเอลูพี่แม่เนนิริโลอพ่อบ้านเนปเลนเลดลูเล่จะมูจะมีอธิคินโลต้องจะไม่สบกาพลามาเจ้าเชียงพยาไม่รู้ว่ากูตุรุจีเลนุยอูดีเนียเจ้าเนตัวจังจีเนมันนิมวยมาเชียเจ้าเนตัวยาเซนจะสาบินตัวแตงกงกูเบพี่ป่าเลยที่เกิดจากมันเจ้าสิ่งลูกเกเรต้องรีลากันกันเลยก็เสียใจเนี่ยไม่มาที่ด้วยโจมียามาเสียใจเย่ตัวรู้ได้ที่อพยพจากแบดูรู้ปีบูรู้สิบ่าวันสารามีเจ้าพี่ป่าเลยตัวเนี่ยยังใส่มาแม้จะไม่ส่งที่ยินยามาเสียใจก็นักกู้จากตัวรู้ได้ที่พยพยามาตัวที่เกิดจากส่งยาบุสิ่งเกี่ยวกับพี่ป่าเลยแม้ส่วนตัวรู้ลูกสูงเนี่ยสาดิ่งส่งที่เกี่ยวกันกันเลยก็เสียใจสาดิ่งสูงละกันเลยก็ที่พี่ที่เกิดจากที่เจ้าอยากกูเป็นดูโรเป็นดูโรเงี้ยเสงาเป็นลูกจิตตุมารีเอพยอนเน่นั่นส่วนเอพยอนจะบูว่าเลยฮู้ละมาฮู้ละมันตีชาวบ่าวมาจงรีบูโรเป็นดูโรลุงเอโอสูฮู้ลงกระเหาะสิ่งเวสารีพี่เอกิสารีพี่ป่าเลยตัวเนี่ยสูงนายเสียใจก้าตัวก้าลาดาโอสูกูมาจากขนาดเบี้ยวสุลาเป็นยาโลตัวกูเลยเล่แม่เนกเอาเมียเกว่าก้าโลเจียนยาเจโลเยสูบีเยสีติมีที่นี่อาทิลานิเกจิมพี่ป่าเลยพี่ว่าบาลีเสียใจมาตัวอย่างนี้บีได้เงี้ยมวยเชียงพะมาหอบเอาแล้วบารุเจ้าเนี่ยตัวอย่างกลีเย่ต้องมาแข่งกับมาชีเย่ปีกูเป็นอย่างกลีมาเป็นตีอาบาร์เลยเสียใจเสียมีนิสัยผิดตัวย้อนสมานี่ได้เนี่ยอุบารุสีนายเอาเล็บไปเนี่ยเอเยสัยมาเป็นดูแล้วบาร์เป็นดูเทมีโน่เนี่ยสมิจ่าเจ็บผิดบาร์เลยปีกูเป็นอย่างเนี่ยเป็นดูรู้เจ้าเนี่ยตัวอย่างก็ต้องใช้ยาลีพีพีกูเดินสีจ่าเลยทวีเมื่อปีกูเป็นอย่างเนี่ยเจ้าเนี่ยตัวอย่างมาก็เห็นว่าชาวนามุโรชีบาร์เลยจังเลยทุกตอนที่วันเช้ามาสีชาวตัวยารีพิจารณ์เลยกายสูมีอาการสาสียารีก็รอไปกู้เงินชาวกุโรตีกู้เดมพิลูจ้าบ้าบ่บ้าด้วยจังเลยสุยไปกู้เงินชาวตัวเรียมยาสูอ่ะสองคนวิ่งเจ็ดวิ่งเอาเล่นเจ็ดวิ่งเต็มยาจ้าเรือเส้นเส้นที่สี่ยูซ่าท่าจ้าเรือพิบาร์เลยจังเลยทุกยาบ้าเว้ยนี่วันเช้ายาสูรีก็ชาวมาพิพิมีหูมาพิพิจันนัยบอกว่าไปกู้เงินชาวตัวเรียเนี่ยอาทิตย์เดียวเงินคงสกามีเงินพิจิข้าเงินพิบ้าจิวเสี่ยวจิสังกุญจาวาเลยไม่ได้สักข้าเงินพิบ้าเลยพิสิสกามีเดียวเสสูเงินพิจาเลยพิสิแต่เป็นสิ่งอื่นเอริลูกาแต่ส่งที่ยังสู้จุดก็จีจีมามาจงที่ยังจะเจอลูสู้จาวาเลยเช่นเพื่อนทุกเส้นส่วนยกกามีเต็มยาเบตีส่งตัวเจ้าเรือลูสู้จาลีสิโลสิกรียาเบไปกู้เงินชาวมาเก่าในเอาเล่นเดียวส่งกวีเจ้าที่เต็มยาท่าจาเรือลูสู้สมัยผิวช่างเว้นจากเจ็บพี่ป่าเลยเสียใจก็ไอ้ไปกู้เงินชาวต่างเสียพี่ป่าเลยตัวอย่างเช่นเพื่อนลาเลยเพื่อนดูเนี่ยสาดเงินจงส่งเงินเอาไปเพื่อนดูเนี่ยเทียมีกูสกังสมีพี่เอ็มไอ้กี่สาไอ้สี่เจ้าสาดเงินพี่เอ็มเจ็บพี่ป่าเลยเพื่อนดูเนี่ยเสียเลยบ้าเพื่อนดูรู้บ้าที่สี่ตัวจากเจ็บพี่ป่าเลยเพื่อนดูรู้เลี้ยงมาสุยาบาลีชาวมาต่อโบสาเบตีโบตีเบตอดเจเทียนโคว้าโคดูดูก็ไม่ค่อยมีความปองดีจากดูรีพี่ป่าเลยเลี้ยงกันลูกกูเสียเมียสาวลูกกันจะเป็นไม่เลยแต่ถึงมาเอ็งเอามาจากที่เลย
ပဲလူနဲ့ထင်းမြင်မှာရှောင်းမှာသူတို့ချစ်ခင်ဆုံးမဲ့စိတ်ဝင်စားကြတယ်မင်းကလေးတွေရှိကြပါပြီမယ်လေအတောက်စားဖက်တဲ့ဗီဇာအကျင့်ကြောင့်တရွာရဲနေကြတွေ့မြင်နေကြပါပြီမယ်လေသူတို့ကိုပြန်လဲတုတ်ပြန်လူဝင်မပြကြပါဘူးနေမင်းကစားရင်သီးရဲ့စကားတွေမျက်စောင်းထံတွေကမကြကနာရရှိပါတယ်ဒါပေမဲ့လည်းဘယ်သူနဲ့ထင်းမြင်ကတော့သူတို့မှသူတို့ဖြစ်နေကြတယ်အဲ့ဒါမှဆရာတိုင်းနဲ့မမျှော်လင့်မ
ဘန်ဒူရဲ့ရင်မဲထဲမှာမျောလဲချက်ဆန်တာနဲ့ထဲသူတစ်ထက်ထဲကြာနေပါတယ်။ဆရာသားပြောတဲ့လုပ်ငန်းကိစ္စတော့အောင်မြင်ဘန်ဒူတို့ထင်းမြင့်တော့ကြောင်တဲ့တို့ရွာမှာတမကမြို့ဝမှာရှင်ခော့လမ်းမထောင်းနေတဲ့လူစန်းကောင်းတွေဖြစ်ပါလိမ့်မယ်။အားလုံးကအားကြမမောရတဲ့ကာလာသားတွေကြောင့်သူရဲ့ကောင်းတွေလည်းဖြစ်ပါလိမ့်မယ်။အဲဒါကြောင့်နောက်ဆုံးဆရာသားရဲ့လုပ်ငန်းကိစ္စကိုဘန်ဒူအပါ
ကိစ္စကြီးလို့ဆိုရင်လည်းစိုးနိုင်ပါတယ်။ဒါပေမဲ့ဘာပဲဖြစ်ဖြစ်ဆရာသက်ဦးဆောင်မဲ့အကျင့်စီဒီကိစ္စကြီးအောင်မြင်ပါကဘန်ဒူးတို့လူစုရွာမှာလမ်းမှာထောင်နိုင်ပါမယ်။ဘန်ဒူးထွေတာမြန်တို့ရဲ့ရွာထဲကနင်းဖြူလာနေလေနေဆက်နိုင်ပါပြီ။အဲဒါကြောင့်လည်းဆရာသက်အဖို့ယုံကြည်အားကိုးစွာအရက်တစ်ခွက်တစ်ပလရဲစည်းတင်ပြီးဘန်ဒူးအပါဝဲကာလာသားအချို့ဆရာသက်နဲ့အတူရွာပြင်တောဆက်မှာရှိတဲ့တုတ်တန်တစားပြင်ကိုငွေမကြောက်ကင်းမကြောက်လာခဲ့ကြခြင်းလို့လဲဆိုလို့ရနိုင်ပါတယ်။ဟေးကောင်တွေရောက်တော့မင်းနော်။တရီထာငါမဒါအရီတခုမှမင်းနဲ့အဓိကကဘန်ဒူးပဲ။ပစ္စည်းတွေကမင်းစီမှာနော်။ဟုတ်ကဲ့ပါကိုကြီးသား။ရှေ့မှာတုတ်တန်သေးချိုင်းကောင်မှာမြေပုံမှုမှုတွေဂူပြက်နဲ့မှတ်တိုင်ခနိုးခရိုင်တွေကိုလာရိတ်ပြပြအောင်မြင်တွေ့နေရပါပြီ။ဘန်ဒူးနဲ့ဘေးကပ်နေတဲ့ထင်းမင်းကဆရာသား။ဘာလဲကွာ။ဟိုကျွန်တော်တို့အထင်းမူရင်ရဲစီးတစ်ခွက်တစ်ဖလားလားရေးတယ်မကွာပစ္စည်းလဲလိုချင်လိုက်တာအောက်တစ်ပိုင်းသေးရောကြောက်တတ်တာလဲလွန်ရောကွာကဲချချတခုတော့ရှိရနော်မင်းတို့ငားမာတဲ့စကားငါပြောတဲ့စကားတော့လုံးဝမမေ့နဲ့ရဲစီးလောက်ပဲတောက်ကြအချိန်ကလည်းလိုသေးတယ်ရှေ့ကဝင်ရောအောက်မှာခဏထိုင်ကြတာပေါ့ဟုတ်ကဲ့ပါဆရာသားကြီးကျွန်တော်တို့တင်းဆိုင်နေစေမရောက်ခင်လဲလဲလက်ဝဲဖက်ပေးမှာလဲလဲထက်ထီရှီလီယားငိုကိုင်းစွာကိုင်းညို့ချနဲ့ဝေယုံပင်အုတ်ကြီးတွေ့ရပါတယ်။ဇီယာတိုက်ကဦးဆောင်ပြီးခြေလန်းခတ်သက်သက်နဲ့ဝေယုံပင်အုတ်ကြီးအောက်ကိုရှောက်သွားပါတယ်။သုံးတန်ကုန်းကြီးစီမှာခွေးလေခွေးလင်းတကောင်ရဲ့ရှီလီယားဆွေးငင်စွာအိုလိုက်တဲ့အတူညင်းငင်ဆိုရဲ့ဂေဂေးဆိုတဲ့အော်မီတန်ကိုခြောက်ချောပွေရာကြားလိုက်ရပါတယ်။အမေတကယ်တည်းဆိုရပါတယ်။ဘန်ဒူထင်းမြင်လန်ပါပေတူးတို့မှာသွေးနဲ့သွေးကြောင်တဲ့သူတွေမဟုတ်ပါဘူး။ရွာထဲမှာပေတူးတို့နေတတ်တယ်လို့တခါတည်းအရက်ဝိုင်းမှာစကားအခက်မသိရင်တော့လက်မြန်ချီမဲဆုံးဖြတ်တဲ့ကြသူတွေဖြစ်ပါတယ်။တကြီးချိန်တုံး6ပေါင်းနဲ့လည်းမကြကနဲ့စုံစည်းဖို့တယ်။ဒါပေမဲ့အခုရင်ဆိုင်ရမယ့်ကိစ္စကလုပ်ငန်းကရံပြတဲ့ကိစ္စမဟုတ်။ခုလိုလာမိုင်းညမစုံနဲ့နေခင်းကြောင့်တော့ပဲဘသူမှမဖြစ်မတဲ့အခုတည်းမလုံးဝင်တဲ့တုတ်တန်တစားပြင်ဖြစ်ပါတယ်။ပြီးတော့ဗန်ဒူးတို့လူစုတွေ့ကြုံရင်ဆိုင်ချရမယ့်သူတွေကရက်သေးရွာတွေကလို့မြင်းမြင်းထင်ထင်တက်ရှိလူသားတွေမဟုတ်။ဝိညာဉ်လောကသားတွေလို့အများကအတိအမှတ်ပြုထားကြတယ်။ပရလောကသားကြောင်တဲ့သူတင်းကြိုင်းကြီးအတင်းမှာရှိတယ်။မကျွမလို့ကြသေးတဲ့တစီတရေဖုတ်ပိတ်တာတွေအစားနာနာဘောကလောကသားတွေပဲဖြစ်ပါတယ်။ဒီလိုကြောင့်လည်းအခုတုတ်တယ်ကြီးတဲ့ခြေဦးမတန်းခင်မှာနောက်ဆုံးအဖြစ်ရေးစေးတင်နေကြခြင်းဖြစ်ပါတယ်။တုတ်တယ်တင်းကြိုင်းမြီမှာသူတို့မြည်သူမြည်ပေါ်ဘာတွေတွေ့ကြုံရမလဲမသိ။ဆရာသိအာကိုနဲ့သာလိုချင်တဲ့အရာအတွက်အသက်ကိုဖမ်းနဲ့ထုတ်ပြီးဘသူမှမလို့တော့မစွန်စားဝန်းနဲ့ကိစ္စချီကိုကောင်းငင်ခဲ့ကြခြင်းဖြစ်ပါတယ်။သွေးမချောင်တဲ့ကြပါပြီမလဲ။တုတ်တန်တင်းချိုင်းဆိုတဲ့အတိကပဲဘန်ဒူးတို့ထင်းမြင့်တို့ကိုအနှဲငယ်ကြောင်ရုံ၆ချားစီဖြစ်ပေါ်နေစေပါတယ်။၆ချားသွေးပြက်ဖွေရာအမောင်ရီပါပါအောင်မှမြင်တွေ့နေရတယ်။မြေပုံမှုမှုတွေဂူအဖြူအပြက်တွေမှတ်တမ်းအကျိုးပဲ့တွေကိုကျေစားကျေရအောင်ဝိုးတော်လဲမြင်နေရတဲ့ကြတယ်။တုတ်တန်မြေတွေမှာခွေးတွေဥတဲ့တစီတရဲ့နန္ဒဘဝတွေကသတိပေးတယ်လို့ကိုင်းညုံငုံကိုင်းနေရဲ့ဝါပင်ကိုင်းပင်တွေကတစုံတယောက်ကျန်းတဲ့ဆိုကိုင်းဆွဲလှုပ်ရမ်းတယ်လို့တရှိချေတဖြိုးဖြိုးနဲ့ရင်းညို့ဝေရမ်းသွားပါတယ်ဒီကြားရဲခွေးလေခွေးလေသုံးလေးကောင်ရဲ့အဆက်မပြတ်ဆွဲဆွဲငင်ရဲ့ဥလိုက်တဲ့ကလည်းညကိုပို့ပြီးခြောက်ချားပွေရဆန်နေစေပါတယ်ဆရာသားဘာမှဖြစ်ပါဘူးနော်အာရေးတယ်တောက်စကားရှည်နေပြန်ပြီကွာတောက်မှသာတောက်ဆဲမှာအထဲဝင်ဖို့အချိန်နီးနေပြီဟိုကောင်ဘဲတို့မင်းစီရပစ္စည်းတော့လမ်းမှာရွာထဲကခွေးမိုင်ပဲစားသွားလာ
အခြားတစ်ကောင်ကောင်ပဲစားသွားသလားမရှိတော့ဘူးဆိုပေမဲ့ဟိုပစ္စည်းတွေကဘသူစီမှာလဲထင်းမြစ်စီမှာဆရာသားရယ်အေးအဲ့ဒီပစ္စည်းကအရေးကြီးတယ်ဟိုအထလာရင်ငါအမေအတိုင်းနာခင်ရမှာပဲအဲ့ဒီအချိန်ကအရေးကြီးရယ်ကွာငါပြောတဲ့အထိုင်းတစ်ခုချင်းပေးရမှာနော်ရောင်မလို့မရဘူးတတိလက်လို့လို့မရဘူးဒါမှငါတို့လိုချင်တာရမှာလမ်းပါဆံမဲကမင်းစီမှာနော်ဟုတ်ဟုတ်ကဲ့ကိုကြီးသားရယ်အေးရွာမတွက်ခင်ကငါမထားတဲ့အတိုင်းတခုမှခြေချော်လက်ချော်မလွဲမစေနဲ့မားရင်ကြောက်ပြီးပြေးရင်မင်းတို့ကိုယ့်အတက်ကိုမနှက်မျောလို့ပဲငါ့ကိုယုံနေဆိုရင်ငါပြောတဲ့အတိုင်းတတူရီမသိမ့်လို့ဒီကိစ္စအောင်မြင်မင်းတို့လက်မထောင်နိုင်ပြီဟုတ်ပလားငါသူများတွေကိုလှုပ်ပေးတာ၃၄ချိန်ရှိပြီအောင်မြင်တာအေးဒါပေမဲ့အဲ့ဒီတင်းကျန်တွေကသေးတော့ရှိရကောင်တွေကလည်းမလောက်လေးမလောက်စားပူးစီလေးတွေကြီးပဲခုမင်းတို့တင်းကျန်ကနှစ်ကြီးတယ်လို့ပူလဲကြီးတယ်ကဲငါနောက်ဆုံးမေးမယ်သုတ်တယ်မြည်တယ်ငါတို့မဝင်သေးဘူးဆိုတော့ဒီကိစ္စနောက်ဆုံးလို့ရသေးတယ်ကဲဘလို့လဲမင်းတို့တတွေဒီပစ္စည်းမလို့ချင်လဲခုလက်ပြန်လို့ရသေးတယ်ဆုံးဖြတ်ဆရာသိုက်ကတူးချင်းမျက်နှာကိုစီးစီးကြည့်ပြီးပြောလိုက်တယ်ဘန်သူကအာဆရာသိုက်ကျွန်တော်ဒီအထီအောင်ရောက်လာပြီမာဘာပဲဖြစ်ဖြစ်တစီမကလို့တပည့်ကြီးနေပဲကြုံကြုံပြအဲ့ဒီပစ္စည်းကိုရအောင်ယူမယ်ခြောက်လည်းမကြောက်ဘူးဗျာဟုတ်တယ်ကျို့လူတတိရှိပါရဲကိုကြီးတရားအေးဟုတ်ပြီကျန်တာငါတောင်းရင်တောင်းကဲငါတို့တင်းကျိုင်းနဲ့စောင့်ဝင်ကြမယ်အားရဝမ်းသာကြည်နေတဲ့ဟန်နဲ့ဆရာတိုက်လေးတန်းကြီးကဟိန်းထွက်သွားတယ်စကားအစုံဆရာတိုက်လူအိတ်ကြီးကိုပြင်လွှဲပြီးမတ်တက်ဆရလိုက်ပါတယ်ဘန်သူတို့ဘာလိမ့်မြန်တော့လဲဆောင်မဆိုင်မတော်ထရလိုက်ကြတယ်တုတ်တန်တစားပြင်းဆိုတဲ့အချက်ကဘသူမဆိုးအချောင်းကြုံကြိုက်ပါကရင်ပန်းနေတဲ့နေရာဖြစ်လို့နေတဲ့နေကင်းထင်သာမြင်သာလူများရှေ့မောင်မှာစူပါရဲ့မိသူမထူးခြားဖွယ်ရာမရှိပါဘဲမလဲအခုလိုအချိန်ကာလမျိုးမှာခြောက်ခြားဖွယ်တွေးပြက်ဖွယ်ရာစံနေရမှာအမှန်ပါသူတို့အားလုံးစုစုပေါင်း၅ယောက်တိတိဖြစ်ပါတယ်တဦးတယောက်တည်းသာအခုလိုအကာလညီအခါမှာအချောင်းတစုံတရာကြောင့်ဒီတုတ်တဲ့တင်းချိုင်တစားပြင်ကိုရောက်လာခဲ့ပါကအလိုလိုနေရင်မြင်သမျှတွေ့သမျှတွေကြောင့်စိတ်ယိုးသူဖောက်ပြန်သွားနိုင်ပါတယ်ဂူပြတ်တွေမှတ်တိုင်ထိုးထိုးတောင်းတောင်းတွေနဲ့ကူကြိုကူကြမြေပုံမှုမှုကြီးပြီးအကြမှာတွေ့ခဲ့ပေါက်ရောက်နေတဲ့တပင်ကြီးငယ်တွေဝရုံပင်စုစုတွေခြုံတဲ့မြေရိုင်းတွေကပင်အမတ်တမဲဆိုးပါရဲ့ရိမ့်တွေလှူရှားနေရမှာနာနာဘောကတစီတရေတွေလှူရှားသွားလာနေတယ်လို့ထင်မဲရပါတယ်ဆရာတိုက်ကသူ့ရဲ့ဆလွေတိုင်းလွေထားတဲ့လွေကြီးအတွင်မှာချောက်လက်မခန့်ရှိတဲ့လက်ဆွဲမီးငယ်လေးကိုဆွဲထုတ်လိုက်ပြီးမန်ဝိုင်းပေါင်ငယ်မှာမီးချင်းနဲ့မီးထုတ်လိုက်ပါတယ်ဒီကလွေဆွဲမီးငယ်ရဲ့အလင်းရောင်ကြောင့်အနည်းဝင်းကျင်တော့အလင်းဖြာဆင်းသွားပါတယ်။ဟာရုတ်တရက်အုတ်ကူပြည့်ကြီးတစ်ခုပေါ်မှာမဲမဲထရယ်ကြီးတစ်ခုကဝုန်းကနေခုန်ချလာလို့အာလုံးလမ်းထိပ်သွားပါတယ်။နီရရဲ့မြုံဝန်းအစုံနဲ့ခြုံပုံရိုင်းတွေအကြပြီးလောတိုးဝင်သွားတယ်။လမ်းမလက်ထဲမှာတမီးအလင်းရောင်အောင်ရေကနေလမ်းမြင်လိုက်ရပါတယ်။ခွေးပါကွာ။ဟာငါပြည်လမ်းသွားပဲကွာ။မဲမဲကြီးဆိုတော့သူ့ဘာသာသူအိတ်ညာငါတို့ခြေတင်ကြပြီတရောတော်ပါလမ်းပြေးတော့ပါကွာတရေမဟုတ်ပါဘူးကွာလမ်းမကဘာမှမဖြစ်ရနဲ့စိုးပါတယ်ဆရာတိုက်ကတော့ဘာကုန်းမှခရုမဆိုင်ပဲမြေပုံမှုမှုတွေကြောင့်ကိုယ်ဝိုက်ဖြတ်တန်းကသွားနေပါတယ်သူတို့လည်းဆရာတိုက်တော့ထက်ချက်မကွာလိုက်ပါတယ်အမလေးဗျာဘာဖြစ်တာလဲကွာပေတူးရတိကိုင်းကြောင့်ကျိုးကြတာကွာရုတ်တရက်အိုးလိုက်တဲ့ခွေးဥတန်နဲ့အတူဖြောင်းကနေနဘေးမှာကျိုးကြလာတဲ့တိကိုင်းကြောင့်ပေတူးလန့်သွားခြင်းဖြစ်ပါတယ်ပေတူးသူ့လက်ထဲမှာအထုပ်ကိုကြည့်ကြည့်ပေါအောင်ဆုပ်ထားတယ်။ငကိုကမှခြေလဲသိမ့်မမှန်ခြင်းနဲ့ပေတူး။ရိုင်းတိရိုင်းတို့လမ်းနေရင်ကဟိုကြည့်ဒီကြည့်နဲ့ကနာမငိမ့်တော့။သူတို့လေးရောက်စလုံးကိုစီလက်ထဲမှာအိတ်တွေပေါပါရယ်။ဆရာတိုက်ကအဲ့ဒီအိတ်တွေကိုအတန်းနဲ့လဲပြီးကာကွယ်ဖို့ဘယ်အကြောင်းအရာကြောင့်မှမပြောင်းမလျှောက်မှာကြားထားပါရယ်။အဓိကအရေးကြီးရမှာထေးမြင့်ဆလွေတိုင်းထားတဲ့လွေကြီးရဲ့မှာအရေးကြီးဆုံးပဲဖြစ်ပါရယ်။အဲ့ဒီလွေကြီးထဲမှာဆရာတိုက်စီစဉ်ပြီးထည့်ပေးထားတဲ့ကြောက်ပြင်းတနက်ခါတုန်းနဲ့ဘီးရဲ့မဲ့ရဲ့ပါဝင်ပါတယ်ဒီညကိစ္စရဲ့ရေးပါဆုံးပစ္စည်းတွေဖြစ်ပါတယ်ထင်းမြင့်နေပေးမှရှိရဲ့လန်ပါရဲ့လွယ်အိတ်ထဲမှာတော့နင်းစီပန်း၃ပွင့်နဲ့ခေါင်ရဲပန်း၃ပွင့်ပါပါတယ်ပေတူးလွယ်အိတ်ထဲမှာတော့အမဲသားတွဲတွဲပါလာပါတယ်ဘန်တူးရဲ့ကျွတ်ကျွတ်အိတ်ထဲမှာအသားတွဲမှာတော့လမ်းမှာထူးဆန်းစွာပဲပျောက်ဆုံးသွားပြီအဲ့ဒီနေရာမှာမြေကြီးကတကယ်သာရောက်ရှိနေပါတယ်ဘယ်အချိန်ကဘယ်အကောင်အနိုင်ပြီးစားသွားရမယ်ကျိုးကျိုးအိတ်ကိုင်းပါလာတဲ့ဘန်ဒူးပင်မတိလိုက်ပါဘူးဆရာတိုက်ကတော့ခွေးမကြီးစားတော်တာလို့လမ်းမှာပြောပါတယ်ဆရာတိုက်ရဲ့လွယ်အိတ်ထဲမှာတော့ဘဲပစ္စည်းတွေပါရှိရာကိုတော့
ဘယ်သူ့လိုမသိပါဘူးဆရာတိုက်ကိုလည်းရောင်မမထွက်ခင်ကတည်းကမင်းမြင်ဆက်စုဖို့ဝင်ရဲပါဘူးထိုစင်မှာရုတ်တရက်သူတို့အားလုံးရဲ့ခေါင်းပေါ်အနီးကပ်ဖြတ်ပြင်းစူးရှာစွာအော်မြင်သွားတဲ့ငှက်ဆိုးအော်တဲ့ကြောင့်အချားလူတွေကိုမသိပါပြီမလဲဘန်ဒူးရေတုံဘန်းတုံဖြစ်သွားရပါတယ်မရှိမနှောင်းမှာပဲကျဲဩနဲ့ကြောင်တဲ့သူတုတ်တယ်တင်းချာကြီးတွေမှာအစာရှာဝေးကျင်းလေကျက်စားကြံတူတယ်ခွေးလေခွေးလေလင်းငါးကောင်ရဲ့ဘယ်အစတဲ့ဦးလိုက်တယ်မသိရပါပဲကြောချမ်းဖွယ်ခြောက်ချသွေးစုပွက်ဖွယ်ဇက်တိုက်စင်ကြီးစွင်းငင်စွာဦးတန်တွေကတိတ်ဆိတ်ငြိမ်သက်နေတဲ့ညကိုလုံနိုးလိုက်တယ်လို့ရှိနေပါတယ်ဒိုစင်မှာအားလုံးခြေလန်းတွေတုန်ကနေရက်သွားတယ်စိုးစိုးကခွေးဦးတန်တွေစွင်းငင်စွာပေါ်ထက်မလာခင်တိတ်ဆိတ်နေတဲ့တုတ်တန်ကုန်းကြီးတစ်ခုလုံးအမတ်မတင်လေနီချမ်းတွေဝေရင်လာတယ်လို့ဂူဂျိုဂူချာမှာတက်ပင်ဝါယုံတွေကဝိညာဉ်နာနာဘဝတွေပျော်မြူပြေးလွှားနေတယ်လို့ဘယ်လေးမှမတိုက်ခဲ့ပါပဲလှုပ်ရှားရင်းထူလာပါတယ်တိရွက်ကချင်းပုတ်ထိတဲ့ဝါရက်တိရွက်တွေတရှဲချဲထိတယ်ကအမှုမဲ့ဆိုပါလေလေတိုးတယ်လားတိရွက်တွေမြည်တယ်လားဝိညာဉ်နာနာဘဝတွေညီးသွားတယ်လားအကွဲပြောင်းချောက်ချားဝေဆက်လာပါတယ်ခွေးလေခွေးလေးတွေကလည်းနာနာဘဝဝိညာဉ်တွေကိုတက်အပ်မြင်တွေ့နေရတယ်လို့ဟိုမှဒီမှဆွဆွငင်ငင်ဦးနေတဲ့ကလည်းချောက်ချားတွေးပြက်ဖွေရကောင်းနေပါတယ်เสียใจก็งารู้กูปัญญาสะแซ่นี่ไปทีเนกว่าบ่มาไม่จ้องเนี่ยเกล่าโหมางาชาเนี่ยมีบုံติบิอะติสะแซ่เล่ๆสะแซ่เพมินูนุ่งหลุมมาผิดเมเนาะนุ่งลงมาเด้เสียตายเอรามินูหยาตะเมียนนี่กากะเลมีมะบ้าไหนโลมีด้วยเนี่ยมาเวต้วยหลุมมีตีตัวเด้ญาณีเนี่ยมีบုံเบอะไส้ดีสิสิเพงารู้ญาณีกูขอยามเกขณะนี้จองงาซีซินเสียรี่ลุ่ละอูเมမင်းတို့ဒီမျိုးပုံအနာကမခွာနဲ့ကြားလားဘေဒူမင်းလိုပြီးစေဆရာထိုက်ကလွယ်အိတ်ထောင်းပြီးဖေဒူလီမြေစွာသူ့လွယ်ထားတဲ့လွယ်အိတ်ကိုဆရာထိုက်ကိုလဲပေးလိုက်ပါတယ်လွယ်အိတ်ထဲမှာအိတ်နဲ့တေးချစွာထုတ်ပို့ထားတဲ့အမဲသားတွေရှိပါတယ်ဆရာထိုက်ကဟေးအောင်လဲမမဲပေါထူးနဲ့ကိုအသိမ့်ပြင်ထားကြားလားဟုတ်ဟုတ်ကဲ့ပါဆရာထိုက်ကင်ငေါလုပ်ငန်းစမယ်အချိန်ကအချိန်ကောင်းမယ်တကောင်ရင်ရောက်နေပြီเสียใจกาไอ้เท่มาอเมธาด้วยกูทุบไล่ไปได้อ๋อเล่นมีเงินเงินโกอนี้มาชื่อเมียวมัดไตตะคู่มาฉိတ်ซวยท่าจองอเล่นหนีจีจินเนี่ยอเมธาด้วยจีโกจี้ชุเนี่ยเสียตะเยปั่วยองๆโพตุตุญณาจีอ่ะเวอเล่นตะเวอหม่องตะเช้นมานานาบัวปรโลกตาบะมาสู่แลเปียงนี่บาระเสียใจกาอนี้มาชื่อเอกุเปียวๆตะลุงผอโกไอ้อเมธาด้วยจีโกตีนไล่ไปตู้เยลวยไอ้เท่มาพยองไหนโกว่าทุบอยู่ไล่เดအမဲသားတွေကိုတင်ထားတဲ့ဂူပြက်ထိပ်ပေါ်ဖျောင်းနိုင်ကိုမင်းကြီးပြီးတင်ထွန်းလိုက်ရပါတယ်ဖျောင်းနိုင်မှာအချိန်တနာရီခွဲကန်တာကြာမြင့်တဲ့လမ်းမအရွယ်မကတဲ့ဖျောင်းနိုင်ဖြစ်ပါတယ်မင်းညိုကတနှွဲ့နှဲ့နဲ့စတင်လူးလွန်လာတယ်ပြီးရင်တစက်တည်းကဲငါစီးချမယ်မင်းတို့အားလုံးငါပြီးမှပဲနေကြဒီတုတ်တန်တွေကဘလို့တစီသေးရဲ့ဖုတ်ပိတ်တာမင်းစားကစားလို့ဘလို့အသွင်တရန်ပြပြခြောက်ခြောက်တယောက်မှမကြောက်နဲ့เจ้าโลถั่วพี่เองงารู้ซี้ปอกพี่ดุขะตุ่ยเลยเมงาเกเรโลไม่เอาตะเยอ้าคินเอามาเวเกงาโลงแกซะเมเสียไตกะสกาซ้องน่ะเนตุ่ยเยสะลวยต้ายถ่าเรลุ่ยไอ้แท้กะตองเว้หลูๆดุช้องหลูๆอะยิ้มมาอณียอกกะบั้นชูซะณแพทฉีหนองซี้ถ่าเรดุโกทุ่ยอยู่ไลบีญาณีเยมีบงสุเรมีบงวินฉินตะวายปั้ดฉาเลยบีนึกกะนี่แมนแดหลูๆกาดาหลูๆตออုံๆเนยุเลเยซี้วายต้าไลบาเรဒါပေမဲ့စီးဝိုင်းကိုတခါလေးမပိတ်ဘဲလူတယောက်ဝင်းသားယုံရက်ထားပြီးအနီးမှာရှိတဲ့ဖျောင်းနိုင်ထုံထားပြီးမဲသားတို့တင်ထားတဲ့အုတ်ကူပြိုရှင်နာရက်ကဒီကြောင်တဲ့သူတုတ်တယ်မှာရှိကြတယ်မကြုံမလို့တဲ့ဝေမာနီးကတဆစ်တည်းဖုတ်ပိတ်တာအပေါင်းတို့ရဲ့အကြီးအမှုဒီတုတ်တယ်တဲ့ဆိုင်မှာအုတ်ချုပ်တဲ့တုတ်တယ်ဆောင်ကြီးတင့်ကိုချုပ်စီရတိုင်းဤအမဲစားဝယ်တွေကိုကျွေးမွေးပါတယ်ဒင်းပိုင်ဆိုင်နဲ့တစ်တုံတဲ့မှာငါစီရတိုင်းနဲ့အဖွဲညာနေဆိုတဲ့မိန်းကလေးနဲ့စီးပေါ်စရာရှိလို့ညာနေကိုငါတို့ရှိအောင်အမြန်လာဖို့တင်အမိန်ပေးပါကျုပ်စီရတိုင်းတင်စားတော့ဖို့ကျွေးဝေးထားတဲ့စားဝယ်တွေကိုတင်မြိန်ရှက်စွာစားတော့ပါဒုတ်တန်ဆောင်ဖို့ကိုကြီးငါတို့လုပ်ငန်းကိုဝင်မနှောက်ရှက်ပါနဲ့လာရောက်ပြီးနှောက်ရှက်မယ်တင်ရဲ့တပည့်လက်သားတွေကိုလည်းတင်ကိုယ်တိုင်ကာကွယ်ပါငါစီရတိုင်းရဲ့အမိန်ဟာစီရတိုင်းကပြောပြန်နေနောက်ပြန်ဆုပ်ပြီးဗန်တူတို့ရက်နေညာနေရဲ့မြေပုံရှိရာကိုနောက်ဆုံးဝင်လိုက်ပြီးကျန်တဲ့စီးကိုပိတ်လိုက်ပါတော့တယ်။ဆရာတိုက်စီးရဲကိုမဝင်ရောက်မိပါပဲ။စိုးစိုးကဆရာတိုက်ဖျောင်းနိုင်တဲ့အမဲသားတွဲတင်ထားတယ်။အုတ်ကူပြက်ကြီးရှိရာကိုဝေါကနေရှဲကနေခြုံတွေတွေးဝိတန်တဲ့အတူ
매내대예매지대구가병소여시라고아롱티랜부양미트위자바래아무리배영나이미니지진엄마아롱미트위라이자야라가어머이어머니뜻어마가시리야의레지가아매다트위고쇠랜유도하진핏바래지마의예지자면나고로미야바오바웨진대구롱탕오근의어뽕내지가어글리산회야런종도바러래တက်တီကောင်းတယ်လို့ကိုကိုကိုထင်မှတ်နေတဲ့ဘန်ဒူးပဲသွေးရမလို့ဖြစ်သွားပြီးတော့ဇောချွေးတွေပြင်းလာတယ်။အမဲသားထွဲကြီးကိုအစိမ်းလိုက်တကြွကြွကိုက်ဝါးစားနေရကပဲဘန်ဒူးတို့ရှိနေရကနေကြားနေရတယ်။အဲ့ဒါတုံးတဲ့ဆောင်တပတ်ကြီးပဲကွာ။သူ့အတက်ကအနှစ်၄၅၀ရှိပြီ။ကဲလမ်းပါ။ရေပုံကိုဒူးတော့ဟူဟူအကောင်ကြီးဟေ့ကောင်ငါခိုင်းတာပဲလို့သူကသူ့အလုပ်သူလုပ်တာငါတို့ကငါတို့အလုပ်ငါတို့လုပ်ရုံပဲ။ဒီကောင်ကြီးစီးတဲ့မဝင်နိုင်ဘူးကွာ။အလောင်းဖော်တော့အခြေမရှိဘူးမြင်မြန်လို့ခက်ဖော်ဖွားမြေကြီးစာခဲရီနဲ့ပေါ်ဒူးထီးထွေးတဲ့တထုပ်ထုပ်ကပေါ်ထွက်လာပါတယ်လမ်းမကညာနေရဲ့မြေပုံကိုချွေးတတီးတီးကြောင်းကျောက်စီရောရှက်ကတော်လက်စွာဒူးဖို့နေပြီမလဲနောက်ကျောမလုံးပါဘူးသူတို့စတင်ရောက်ရှိစဉ်ကညာရဲ့အမောင်နဲ့ဟိုနာဖြိုကနေတီနာဖြင်းကနေချိုးချစ်အတန်တွေလောက်တာစေးကြောက်ကြပွေရကြားရတဲ့တုတ်တန်ကိုကြီးကလမ်းမညာနေရဲ့အလောင်းကိုစတင်ဒူးဖို့နေကလေးကထူးဆန်းစွာပင်တုတ်တန်ကြီးကနိုးထအသက်ဝင်လှုပ်ရှားလာသလိုလေတံမိုးတံတိရွတ်တက်ခိုင်းတွေလှုပ်ရမ်းမြည်တယ်ခွေးဥတံတို့အပြင်အသက်ထွက်ကန်ဒီလူမမာတွေညင်းညူတံတွေသာပတ်ဝန်းကျင်တော့ကြားလာရတယ်တိုက်ပုံအေးကြီးဟာပြင်းနဲ့ရှမ်းပေါင်းကြီးဘောဘကြီးဝေးစင်ပြီးလွေကြီးရဲ့မှာစေးမုံတွေပတ်လိုက်ဗဇက်ကနေပွားစီပွားစီနဲ့ဘာကာရာမန်တံတွေယွတ်နေမှမသိရတယ်ဆရာတိုက်ကလမ်းမတူးပေါ်နေအများနဲ့အလောင်းရှိရမြေပုံကြီးထိတ်မှာကာယာကြီးမတက်ရက်နေပါတယ်လမ်းမရဲ့ဘေးနှက်ဖက်မှာလဲဘန်ဒူးနဲ့ထေးမြင့်ပေဒူးတို့ကဟိုကြီးဒီကြီးနဲ့ကနာမငိမ့်စွာတုံတုံရင်ရင်နဲ့မျက်နှာတွေကထေးနဲ့ခြောက်ချားနေတဲ့အသွင်အပြင်ကဖုံးပြီးချားလို့မရပါဘူးဘာအတွက်ကြောင့်ဆိုတော့လမ်းမကခေါင်းကြီးငုပ်ပြီးအလောင်းမပေါ်ပေါ်ပေါက်တူးနဲ့ဒူးလိုက်မြေစာရရက်တင်လိုက်နဲ့အလုံးများနေလို့ပတ်ဝန်းကျင်မှာဘလို့ဖြစ်ပြက်နေရကိုမတွေ့မြင်ရပြီမလဲနဘေးမှာရှိတဲ့ဘန်ဒူးတို့မှာတော့အောင်လေးမီးအိမ်ငယ်ရဲ့အလင်းနီချင်းချင်းနဲ့သူတို့နဲ့ဆယ်ပေခန့်အကွာမှတ်တိုင်ကြမှတ်တိုင်ကြမြေပုံမှုမှုနဲ့ခြုံဖို့ခြုံရိုင်းတွေအကြာရေကနေရေကနေပြေလောသွားလာနေကြပါတယ်။ကြောင်တဲ့တို့တင်းချကြီးအတင်းမှရှိရဲ့မကျွမလွတ်တဲ့နန္ဒဘောကပရလောကသားအများအပြားကိုပုံပြေပမာမျက်စိနဲ့တက်အံ့မြင်နေကြရလို့ဟမ်းမဆောင်နိုင်စွာတုံလို့နေကြခြင်းဖြစ်ပါတယ်။ဘန်ဒူးမျက်စိလည်းမမေ့ရဲ့တစ်ချက်ကလေးအကြည့်ဝေးလိုက်တာနဲ့သူနဲ့မြင်တဲ့ချင်းဆိုင်မှရှိတဲ့အုတ်ကူဖြူအပြက်ထီပေါ်မှာထိုင်နေကြတယ်။မိမသုံးယောက်ကသူ့ကိုစူးစူးဝဝကြည့်နေပါတယ်။နှစ်ယောက်ကထမင်းရင်ရှာနေ။တယောက်ကရှီလီယားရဲ့စပင်းနေချောင်ချောင်ကြီးကမျက်နှာတင်မကအဝေးပလာနဲ့သူမရဲ့ကိုလုံးကိုပါအမွေးအမြင်တွေဖုံးလွှမ်းထားသလိုရှိပါတယ်။ထမင်းရင်ရှာနေမိမနှစ်ယောက်ကအုတ်ကူပြက်ပေါ်စောင်းချောင်ထိုင်ပြီးတန်းတုံနေအောင်မှဘန်နူးလို့ရှိရကိုမကြည်မနက်စူးစူးဝဝလမ်းကြည့်နေခြင်းဖြစ်ပါတယ်။မျက်နှာတင်မြင်တွေကခက်ထန်မှကြောနေပါတယ်။အဲ့ဒီအုတ်ကူပြန်တဲ့ဘေးမှာမြေကြီးမှုမှုမြေပုံထက်မှလည်းတထောင်ခဲမြတာရှိမဲ့ခေါင်းကြီးကရေပုံးလုံးရှိပြီးခန္ဓာကိုယ်ကနံရိုးကားကားလေးနဲ့တတော်လေးသုံးကုံကလည်းလူလက်ပြန်ရိုးကြီးတစ်ခုကိုအလူအရဝိုင်းလိုပြီးရှီလီယားရဲ့ရှာကြီးတွေနဲ့ရက်နေကြတယ်။ခန္ဓာကိုယ်မှာတထောင်ခဲမြတ်လောက်သာလို့ဆိုရပါပေမဲ့လည်းမျက်စိနှလုံးကတော့အကျန်းပကယ်လုံးအရွယ်နီးပါးမြောက်ပြိုးကျဲဝိုင်းဆက်နေပါတယ်။တစ်ချက်တစ်ချက်အရိုးကြီးကလေးမှဆီယာတိုင်းနဲ့ဘန်နူးတို့လူတိုင်းရှိရကိုမကြည်မနဲ့လမ်းကြည့်တယ်။မဲစာကောင်လေးတွေပဲဖြစ်ပါတယ်။လမ်းမမောသွားလို့ပေဒူးကအစားဝင်ပြီးတို့တယ်။သုတ်တံကုန်းတစ်ခုလုံးလေတိုးဝိတံလားဝိညာဉ်နာဘောကဘောင်းဆောင်တို့ရဲ့အော်မီတံလားမသိတဲ့အသက်ထွက်ခန်ဒီယောဂဖောင်းနေတဲ့လူမမာတူညီးသောတံတွေလို့ပဝင်းကျင်တော်ကတင်းရင်တီညီးတံတွေကပြဲလွင့်နေပါတယ်။မိဘုံတစ်ခုနဲ့တစ်ခုကြားရေကနေမဲကနေကူးလူဖြတ်တန်းသွားနေတယ်။အသွင်တဲ့မျိုးစုံအဖြူရောင်အရေးတွေကိုလည်းမြင်နေရတာမှာသွေးပြက်ထင်းလဲဝေရကောင်းလို့လာပါတယ်တော်ယုံစိတ်မခိုင်သူဆိုပါလေယူသူသွားနိုင်ပါတယ်ဘန်ဒူးထင်းမြင့်ပေဒူးလမ်းမတို့ကရဲစည်းတည်ထားကြတယ်လို့ဆီယာတိုက်အိုးလေပါဝင်နေလို့လေတုတ်တန်ဝေးအနဲ့မြင်တွေ့နေရတယ်ကျောင်းမက်ဝေးတစီတည်ရဲ့နန္ဒဘဝတွေကိုလက်တွေ့တင်ရှာမြင်လိုက်ကြရလို့စိတ်ကတုံးလို့ခြောက်ချားနေကြပြီမဲ့လေတဦးတယောက်တည်းမဟုတ်ပဲအိုးဆူလိုက်ဖြစ်နေလို့ကျောက်စိတ်ကအတန်ငယ်ယောပားနေတဲ့အောင်ထင်မိပါတယ်ဟောပေါ်ပြီပေါ်ပြီဗျာဟေးကောင်လေးမြင်မြန်လို့လမ်းမပါဆင်းအဲ့ဒီအခေါင်ကိုအပေါ်မတင်မြင်မြန်လို့ဇီယာသရဲ့ညွန်ကြားချက်အတိုင်း
Bidu apien lemba ba akongji si ye mie jin ne o sin bi. Akongji wo manan tin nai ne ma ba de. Apou ne ji ya le ma khen mi yan na ya. So yo ne so lon la de. Bandu ne the mie ga apou chin na khen ga ne ma nai ma nei ma ba de. Ti. Le lai da ko. Bandu ro le ya so yo ne so lon la bi. Tru le yo ma ra apou ko ma nei be ma ja ya de. Ma ta ri ga ti do ba ga le ye su ro ma. Hou me ro bandu tui de.เสียใจก็เจนแค่แท้ชาทาร์เองเขาจีเอเทโก้ชาวลาบาร์เองทุเซนลามาเมียนี่เขาจีมีบีมว่าสาดิ้งยาวเสียเนี่ยเตี้ยเตี้ยเนี่ยนี่ตัวเต็มเลยหัวมาที่มาสุญญ์ลูกแค่นี้เลยตัวเต็มก็จีทวายชาวชาตุยเปียเป็นนี่เต็มจีก็ปุ๋ยสุญญ์ลาบาร์เองฮะเกลือจ้าเลยเฮ้ยกงลี่ชาวชาวเสียใจตัวลูซูสีเนี่ยเป็นวันจีทวายมาเสียวายอุปนิยแต่เป็นจริงเลยมั้ยเนี่ยที่เขาเรียนเช่นวิ่งวิ่งตลอดพยายามเอาลูกค้าเช่นนี้ไปเนี่ยอันไหนมาเจ้าเนี่ยยี่ตัวเดินจีก็เลยเดินตรงอุดมไปปุ๊บสูงยันลานีบาร์เลยเป็นดูรูมาด้าเขาจีอุ้มเลมาทับไปหัวจีดีจีเนี่ยที่ดีแบบสูงที่เรียนนี้ไปเลยเสียใจก็รอปั้นวันเช้าที่เช้าวิ่งจีไปอ้าที่เจ้าเนี่ยตัวที่ใช่กันเลยใครสามารถใครสามารถยาวได้มาเจอมลูเดตสีมินซารีโอ้ใจนี่อาเบ้เฮ้เก๋แบนดูเนี่ยแหละบ้าเมนูข้าวหูใช้พันกว่าเราเมียนเมียนลงมาเช้าเม่ตู้ลูมาป้าอ๋อเราโก้วัยน้อยเสียใจเลยเม่ป้ามันมาเจ้าจานเน่งามาตู้เจ้าเด็กเอ็มพีเอ็นนี่เน่เซมเอเตมันนี่ป้าเร่สีวัยเด็กกูเล่หุ่นบุ๋มพี่เน่อันน่าเราไม่ตีนายจ้าบ้าเก๋เราเสียสีเมียนเมียนแล้วข้าวพันจุนจุนอ๋อเจ้าลาวิเสียตายฮะเฮ้ยก็บาวีพ่อหล่าเลยกว่าดีบีซีโอเมนูไปลูจีเนสโลดีที่ในยองเช่าหนีไปเก๋มีมาพูดยังไงไปดูเนี่ยไปดูพูดยังไงล่ะเชื่อไม่ชิบูมาเราทุ่งตาเลยพยองในมะกงยังไม่เช่าไหมเนาะฮะไม่เลยเจ้าเสียจีบาวูเนี่ยก็เลยไปเขาพูดกับไปดูเอาเพื่อนอะไรจังเนี่ยท้องกันเนี่ยสู้ยาลงอะไรเอาปนเนี่ยจีอ่ะอารมณ์นักเขาไปมีมาเจ็บพี่ตัวจ้าเลยจะไปไหมมาไปยังอัตตาอ๋อมีเขาจีเอโกจีไลมีบาร์เลยแต่เชิงอ่ะตัวใหญ่โกนเอาไงอัลลาบกินยานี่ก็คู่รองมีเสียไม่เสียงไปว่าเอพองกับไปเขามีเจนี่บาร์เลยดีจ้าเรียานี่เอ็มยลงอสงก้าวันนี้จะจีพี่นี่ตลอดแม้จะไม่สบายตัวกูมาจีมันจีนี่ตลอดเที่ยวบาร์เลยเกิดที่มีไม่รู้อีเด็กกับพี่สิวิสินเดินลงท่างาเพียวไหนทอมเองดีกว่ามาท่าไรงาเพียวเรื่องที่จะพี่สิวิตคู่จีนไปตัววิญญาณที่เต็มใจเดมาไปเสียงาขอมาตูซีวายเดอวินโลยามาฮกองเปดูเมียเยเคแลมากาเปซีริเชยูฮอบีนอเกงาตูโอโคไลทอมเมบามาไม่เจ้าจาเนเสียไตกาดามาเจ้าจาเนลุซูบิเมเลแบนดูโรลิยอกาโรยองอามะตักกินกะเรกาเสียไตฉีนาวเปดายแลพเวจูกูซีชีจาบิเมเลโกยัวตูมยานีเยอะคองเนอะลาโกเมียซีชีโกไรโกจาจองเมพเวยาปัวยองเนี่ยยกตัวเนี่ยมีเนี่ยยาบิตัวเต็งกงจีที่คู่ลงเนี่ยมันจมลุ่ยเลยนานาบัวแต่สิ่งที่เย่พบปีทาริกาตัวลูซูโก้เข้มยันโจด้าช่วยต้องเจนี่เรียล่ะวัยองไก่หนุ่ยตัวเป็นจีเนี่ยชงเนรีเบ้วงนั้นเจนลูเจนี่ยากาเบ้เจ้าสิ่งที่กังเฮริกูตัวส่งลาวาเร่สิ่งก้าเซนเจนลงลาเร่ถ้าเป็นเมย์ประตูมาสีเปลี่ยนช่วยพี่ลุ่มยาวสีพ่อเห็นตัวอารมณ์ที่ยังมันไม่เจาที่ตัวเต็งกงมาสีแต่สิ่งที่เย่ริกาเขาชอบไปซาดเอาจามาลูเสียใจก้าจู่ที่พี่เปียทับไปด่าว่าเอ้ยเสียงก้าอันนี้เงียบจีลาเลยยังเสียงนี่อามาส่วนที่เลี้ยงจังหวะเสียงก้าอันนี้เนี่ยมีข้อเวลาเลยว่าเป็นรูปเป็นดูเรื่องคุยยุ่งมาเจพี่เปียตัวยาเลยเสียใจก้าอาการเที่ยมามีทุ่มพี่รอน้องกันนี่เขาจะดูย้อนหนีไปเลยเจ้าสาวเจ้าหนุ่ยเป็นยานเนลารูลาเดนยูรีพูดเลี้ยพี่เปียทารูลาไม่ดีอามาก้าคนนั้นใช่ปูบีเย่มาลาเลยลีวีเจนี่มาเดซี่อันเองเหรอเจนอร์เอ๋อเอาเล่นเลสเวมเองเนี่ยมีอันนี้เอ๋อเขาเขายังทีมาทุนีทาร์เอ๋อพยองในทุกทุกจีอันเองก็ตาตัวรูปปั้นวันจีพี่พี่เลยพี่เลนี่บาร์เอ๋ปั้นวันจีนกูหลงกูเล็บกูพี่มันมีอย่างมองไม่ตัวเลยลูกสาวบ้างไหมเก๋ลงเงินตรงยังก็ตีส่งตัวเองมีอันนี้นี่กูอาศัยข้อนี้เลยนี่ยอดเงินยังกันเลยมีอันส่งนี่ยอดเงินนี่วันนี้ลาพี่วันอาศัยข้อนี้เลยมีอันนี้เงี้ยสงหลักเองยานี่ยาวยาเยอะกันเนี่ยนิยมเดนนี่เปลี่ยนเว้ยอาเซียตัดอเมย์กูจะเจอลาเซ่เ
second ကနေမင်းနဲ့ကိုကူးပြောင်းလာတော့ဆရာသိလက်ထဲမှာရှိတဲ့တထောင်ခန့်ပထမစီးတားထားတဲ့ဒုတ်ကလေးကိုစာရင်းနဲ့အတန်ကအနေငယ်မားလာတယ်။ဒေါသထွက်လာရင်တူပါတယ်။ဘန်ဒူးထွေးမျိုးလိုမှမောင်မဲနဲ့ဘေးပံဝဲခြင်းဂူဂျိုဂူဂျာမှတ်တမ်းအကျိုးအပဲ့တွေနဲ့ဝယုံတွေချားကနေဘလို့ပုံတင်တဲ့နဲ့ဘလို့တစီတရေနာနာဘွားတွေထပ်ပေါ်လာမလဲလို့အထိတ်တလန့်စူးစမ်းကြည့်နေရတယ်။သူတို့မှကိုင်းတားရှိတွေလည်းပါလာပါတယ်။တစုံတစ်ခုကျုံလာပါကအသက်အန္တရာယ်နဲ့နီးကယ်လာပါကတစီတရေတုတ်တန်ဆောင်ကြီးရောမင်းစားဖြစ်ဖြစ်တပတ်ကြီးပဲဖြစ်ဖြစ်သားစာကြည့်ပြမယ်လို့ဗန်ဒူးတွေးထားပါတယ်။ကဲ၊မြာနင်းကိုပိုင်ဆိုင်နဲ့ချုံနှောင်ထားတဲ့ခိုင်းစီတဲ့တုတ်တန်ဆောင်ကြီး။တင်းကိုကျွန်တော်တို့ကတင်းနေမြေမှာအစားအစာလေးကျွေးပြီးပြီ။တင်းကမြာနင်းကိုမလွတ်ဘူးဆိုရင်ကြိုအစိုးမစိုးနဲ့။ကျုပ်စီရတိုက်ကကိုယ်တင်းဆိုင်အောင်ထားရသူပဲ။ကျုပ်ရဲ့အမိန်မနာခဲ့ရင်တင်းကိုပါကျုပ်ကကျိုးဆက်ချာမီးဆက်ချာနဲ့ချီနှောင်ရလိမ့်မယ်။တင်းကိုယ်တိုင်မြာနင်းကိုလွတ်ပါ။ဟော ဆရာတိုင်အလောင်းကြီးလှုပ်လာပြီဗျာ။ဟာဟုတ်တယ်ဆရာသား။ဟာထားတော့မယ်ဗျာ။ကဲတင့်ကိုကျွန်တော်အမိတ်ပေးတယ်။ညာနေခုချက်ချင်းထားစမ်း။ငါအမိတ်ကိုနားခဲ့။ခုထားစမ်း။ဟာညာနေအလောင်းကြီးထလာပြီ။ဘန်ထုနှုံမှာအလန်တကြားလေးတန်ကထွက်ပေါ်လာပါတယ်။ထေးမြင့်ပေသူတို့လည်းထိတ်လန့်စိတ်အံ့ဩစိတ်တွေနဲ့ကြောင်တော်ကြီးမြင့်တက်နေမိကြတယ်လို့ဆိုရမှာဖြစ်ပါတယ်သူတို့တသက်နဲ့တကူတစ်ချိန်တစ်ခါသာမျက်မြင်ကိုယ်တွေ့တွေ့လိုက်ရတဲ့မြင်ကွင်းပဲဖြစ်ပါတယ်သုံးတန်ကြီးတကူလို့အမောင်တို့ကပိမ့်ပိမ့်ပိတ်နေပြီသူတို့လူစုရှိရာမြာနင်းရဲ့မြေပုံနဲ့ခေါင်းတလားကြီးအနီးတဝိုက်မှာသာဖျောင်းတိုင်းအောင်လင်းဓမီရင်ငယ်အလင်းနဲ့ဝိုက်ဝိုက်ကွက်ကွက်ကလေးလင်းနေပါတယ်ဒါပေမဲ့ဓပိနပိခဲမြတ်သာမကွာတော့မို့အဖြစ်ကိုထင်းထင်းကြီးမျက်စိတက်အက်မြင်နေရပါတယ်ကဲထားစင်လင်းမြင်ထမြာနင်းထားပြီးဒီမှာထိုင်ငါဆရာအမိန်ပေးတယ်ဆရာတော်ရဲ့ခက်တယ်တဲ့လေးတဲ့ကြောင့်ခေါင်းတလားကြီးရဲ့မှာညာနေကမတ်တက်ရက်ပြီးခေါင်းတလားကြီးအပြင်ဘက်ကိုလွှမ်းထွက်လိုက်တယ်အဖုံနဲ့ကြီးကပတ်ဝန်းကျင်တခုလုံးမခံနိုင်အောင်ကိုထောင်းထောင်းထနေပါတယ်ညာနေရဲ့ခန္ဓာကိုယ်မှာလွန်ခဲ့တဲ့3ရက်မတိဆုံးငင်ကထက်ပိုမိုပြီးတော့ဖွာရောင်းပေါင်းကားနေပြီးသွေးဆုပ်ဖြူရောနေတဲ့မျက်နှာပြင်ထက်သပင်ကြီးကဖွာရခြင်းဖုံးအုပ်နေပါတယ်အဲ့ဒီအတွင်ပြင်ကထိုင်နဲ့ချောက်ချားပွေအောင်ကောင်းလုံးလာပါတယ်။ရက်တိရွာတိတီပြီးမြုပ်နေထားတဲ့အခေါင်းတလားကြီးထဲမှာဝိညာဉ်ကင်းမဲ့နေတဲ့ရုပ်ထည်ကြီးကိုသူတို့အားလုံးရဲ့ရှေးမောင်မှာခေါင်းတလားကြီးထဲမှာထပြီးလန်းထွယ်လာနိုင်အောင်အစွမ်းတက်တဲ့ဆရာတိုက်ပညာကိုဗန်ဒူးတို့အုပ်စုအနှင်းငယ်ရှိန်သွားပါတယ်။အဲဒီမှာထိုင်စဲဆရာတိုက်ရဲ့အမိတ်အတိုင်းမြာနေကတတူရီမတိန်လိုက်နာပါတယ်။ခေါင်းတလားကြီးနဲ့ဘေးမြေပြင်ပေါ်မြာနေကကြုံကြုံလေးထိုင်ချလိုက်တယ်ဒေးစိန်ရဲ့တုတ်တန်ဝင်းကြီးတခုလုံးဆရာတော်ရဲ့အတန်ကသာဖုံးလွှမ်းနေပါတယ်။မြာနေရဲ့အလောင်းကောင်ကြီးခေါင်းတလားကြီးတင်းမှစခြင်းထလာနေ။ခုနတစ်ချိန်လုံးစူညံ့စွာအော်ညီးနေကြတဲ့အတန်တွေ၊ဝေရဲရင်ခါနေတဲ့တပင်ဝါယုံတွေ၊ခွေးဦးတန်တွေ၊ရုပ်ကြီးဘာတန်းမှမကြရတော့လောက်ဒေးစိန်ငိမ့်တက်လို့တွားတာကပဲထူးဆန်းနေရပါတယ်။တုတ်တန်ကောင်ကြီးတဝိုင်းတရွက်တရွက်ကြွေတဲ့တေကိုင်းကျောင်းငယ်တခုကျိုးကြတန်းကိုပဲကြားရတော့အောင်ငြိမ်သက်တိတ်ဆိတ်မှုမျိုးနဲ့ငြိမ်သက်နေခြင်းဖြစ်ပါတယ်။ထင်းမြေကြောပြင်းနဲ့တနခါတော့ပေးလိုက်။ကေမြနဲ့တနခါသွေးပြီးရင်လိမ့်စဲ။ထင်းမြေသူ့ရှိတဲ့မှာသွေးတစ်စက်မှမရှိတဲ့ဖြူဆုပ်ဆုပ်အပုံးနဲ့တထောင်းထောင်းထနေတဲ့ညာနေရဲ့ရုပ်အကောင်အလောင်းကြီးကိုတဲတဲ့မကြည့်ရဘဲနဲ့မျက်နှာလွဲလျက်ကြောပြင်းနဲ့တနခါတော့ရှည်ဘူးကိုအရှိတဲတဲ့မှာချပေးလိုက်ပါတယ်။ကေတနခါသွေးစဲ။ဆရာတိုက်ကခက်တယ်ဆိုပြောလိုက်ပြီမလဲ။ညာနေကတနခါတော့ကိုမထိပဲဆရာတိုက်စီကိုမျက်သားနဲ့ဆယ်မရှိတဲ့ဖြူဆွတ်ဆွတ်မျက်ဝန်းအစုံနဲ့မကြည်နဲ့တလို့လဲကြည့်နေပါတယ်ညာနေရဲ့ပုံစံကဆရာတိုက်ရဲ့စကားကိုမနာခင်မနာယူလိုတဲ့သဘောပါအုံးမငါ့ကိုအားခံခြင်းနဲ့ပေါ့ဟုတ်လားနေရဘာအစွမ်းရှိလို့လူဝါးဝါးခြင်းတာလဲငါတို့မှအခြေမရှိဘူးကဲတနခါသွေးပြီလေဟိုကောင်လဲမဒီကောင်မှတနခါလိမ့်တော့အမြန်ဆုံးချောင်းမင်းရက်ခက်ပြီသားမမြင်မြင်ပြီးမယ်အချိန်သိပ်မရှိတော့ဟဲ့ကောင်မမူရမာယာများပြီးတော့မင်းသမီးလို့ကနွဲကလေးကသွေးမနေနဲ့မြန်မြန်သွေးပြီးမြန်မြန်လိမ့်စဲအမေငါ့ကိုပညာစဲကျင်နေပေါ့ကဲကွာမဲလောက်သားလောက်ပညာပြလိုက်အောင်ပါပဲကဲဇီယာတိုက်ကညာနေရဲ့အလောင်းကောင်ကြီးတနကစတဲ့သွေးနေစင်မှာခုနခြောက်ချားပွေရပင်တိတ်စိတ်ငြိမ့်တက်နေတဲ့အနီးဝင်းကျင်မှာညီးတော်တန်နေတဲ့အတူ
ကဲမို့အစရိနဲ့မြေကြီးစာခဲတွေကြောင့်ဒေါ်သာထွက်သွားပြီးတော့လွယ်အထက်မှာဆမ်မန်အချို့ကိုလမ်းနဲ့ဆုပ်ပြီးအရက်လေးမျက်နှာကိုပက်လိုက်ပါတယ်။နာကျင်တီးတဲ့စွာအိုဟင်ညီတော်အတန်တွေအဆမ်မပြတ်ထွက်ပေါ်လာတယ်။အတန်ထွက်ပေါ်လာရာတောင်ပန်းနဲ့အရှိဘက်ကိုလမ်းကြည့်လိုက်ရအရေးတရန်လိုလိုအဖြူရောင်မြုံငွေတွေလိုအရေးတွေဟိုပြေးတီလွာသွားကြတာကိုမြင်ရပါတယ်။တုံးတဲ့ကိုကြီးအထင်းမှရှိမ
ตัวเองยิ่งจะเจ็บไม่เพียบไปอาตมาเป็นเรื่องคิดจะได้สิตัวเปลี่ยนเลยมีอะไรก็จะมาซีเจนี่เจ้าเปลี่ยนแทนตั้งแต่ก็ตัวนี้แต่ก็แม่แม่ทับปนีไปเลยเนี่ยมาก็ตั้งแต่ก็มีเมียเจ้าอยากเข้าเทมีก็มีอะไรก็ตั้งแต่ก็รู้แล้วก็บอกแค่นี้นี่เปลี่ยนเฉยเฉยยิ่งมีลูกจ้าเฉยมีเอาเฮ้ยก็มายิ่งมีตัวบีมีเรื่องเส้น แต่ในข้าร้องก็จะเปลี่ยนแต่เสียเสียตัวนี้มาเมียนี่ร้องก็จะเสียใจกูเล่นจีบยอดที่ตัวไม่เมียนาจีก็อันนั้นเป็นกูเล่าเธอต่อไปเลยเอามาเลยพี่เล่าด้วยเสียใจบ้ามันไม่เจ้าเนี่ยเป็นยังพี่เนี่ยหัวเป็นเลยเล่าเป็นกูไล่เช่ดีแต่ในข้าก็อายุจีอ่ะยาดเราเช่ไม่รู้อยู่อะไรเขายังเป็นตัวกูไปเลยที่กูมาเลยก็แต่เสียใจเพราะยอดเราอัลลาห์พ่อแม่เด็กกว่า ดีที่ใจเนี่ยมาเลยตัวใจเด็ดเตี้ยตัวเป็นคนในสีมาปอโจโจโจเราไปที่เนี่ยเสียใจจนจนจนอ๋อโจโจเชนี่พี่พี่เบี้ยเซ่เอ๋เดี๋ยวเราสู้ยาเราอยู่ปอเก๋โอ้ก็มาโจบีแต่ในก็เสียมาตัวนี่หรอเราลุยยาบีเสียใจก็แค่ใจเดียวให้ยังไล่ไปไม่เลยมีอะไรมาโจบีเจ้ามาแต่ในข้ารู้ก็มีจีบอ่ะจงจงลีทันบีแต่จีจีแต่เสียเชนี่ไม่ยังมันเอาตัวนี้เสียไปพี่ไป เสียใจไม่มองอันนี้ก็จงจงตัวเลยเสียมันไม่น่าจีก็น่ากูเจ้าเลยพารียาพายาเจ้าเนี่ยสเปนพารียาจีเนี่ยตีส่งไปร้องกองจีพิจิตรมีอะไรก็ไม่จ้าเดือดแล้วเอาเพียงจีแต่ในข้ารู้ก็อาศัยมาเปียตัวนี้ไปเลยทุกเสมาจังเลยทุกที่นั่งจีเอเอาเงินว่าไปเล่ามาลุเทมียาเลยมีเพียงตัวเดียวมีบ่จูเดียจีมาเลยที่เรียนจีเนี่ยเล่นอะไรเดือดจะพบบ่จะพบบ่เนี่ย เป็นเช่นเจ้าเนี่ยเชื่อเดียวเสียใจเปล่าเว้ยเป็นดูดตั้งเงี้ยจริงเลยเปล่าเจ้าลองสอนเจ้าเลยยาวไปเลยไอ้เชื่อเดียวจีจ้าเป็นดูดจะเต็มมือเนี่ยจะเพี้ยนเพี้ยนชาตัวมีวะเลยนี่จริงๆพี่ยองในมีอะไรเนี่ยเสียพี่เนี่ยเสียใจมีนาก้ากว่าคะแนนเปลี่ยนด้วยเลยเสียใจก็เป็นดูดเอาสูบไปเลยจีบีเก๋ทุกข์ก็จะเอาไหมเอาละก็เรื่องก็เปลี่ยนมาเถอะเว้ยเจ้าเนี่ยดูดเอาเสียงเงาไปกันนี่เพี้ยนแล้วก็ย้อนไปเปลี่
ဒါပေမဲ့ငါတို့ငါရောက်သူတို့ရဲ့တုတ်တဲ့နေမီစီးအတွင်းကထွန်းနိုင်ရပြီ။မြန်နေအလောင်းကောင်ကြီးကလည်းအပုံးနဲ့တထောင်းထောင်းနဲ့တနခါကိုအစမပြေသွေးနေစေပါ။နောက်ကျောကိုလဲနေတယ်မျက်နှာဖြူဆုပ်ဆုပ်ကြီးမှာမျက်စံနဲ့မပါတဲ့မျက်လုံးကြီးတွေကတော့ချာချာလဲနေပြီ။ပစက်ကလည်းရှာကြီးကတန်လန်ထွက်ကြနေသေးတယ်။ဒီမြေခဏကတစ်ဆက်ဆက်တုံးနေပါတယ်။မြန်နေအလောင်းကြီးပဲမကြည့်ရဲပါဘူး။အဲ
ဒီနေ့ကြီးမာကြီးပွားကြီးထီးသွင်းတယ်။မြန်နေရဲ့မပြီးဝိုးတော်စကားတန်တော့ဘန်သူထင်းမြင်လမ်းပါပေဒူးတော့နောက်ပြန်လဲမကြည့်တော့ထင်းမြင်ညာလဲထဲမှာတော့မြန်နေရဲ့တနခါမုံလေးစုထုတ်ထားတယ်လက်ကင်ပွားကိုကြည့်ကြည့်စုပ်လျက်ဆရာသားရဲ့အခြေလမ်းကျကျွေးနေတော့ထဲကျမကွာအပြေးလိုက်ပါသွားကြတော့တယ်။ကျောင်းနဲ့တို့ရွာအတင်းဆိုင်ကောင်းမှာနှစ်ဤကသုံးဤကကြဲဝင်းနေတုတ်တန်ဧရိယာကြီးဖြစ်ပ
နေတဲ့တည်ကြီးဝါကြီးအချို့နဲ့ကြားခက်ဝဲယောဝဘိုးဝဲယုံကြီးတွေချုံနဲ့ပိတ်ပေါင်းတွေထူထက်နေရကြောင်းမြေပုံမူးမို့တွေဂူပြူဂူပြက်တွေမှတ်တိုင်အချို့ဖဲ့တွေကိုကြဲရိတ်အလင်းပေါပေါအောင်ဟိုတစားဒီတစားလဲမြင်နေရပါတယ်ရှေ့ဆုံးမှာခြေလဲကျဲကြီးတွေနဲ့တောင်းနေတဲ့ဆရာတိုက်ကိုမိအောင်လို့ဘန်ဒူးကိုလေရောက်ထက်ချက်မကွာလိုက်နေကြရတယ်တပ်ပင်ချိုးဂူချိုးဂူချာမှတ်တိုင်တွေကြားကနေဆရာတိုက်ကဖြတ်တယ်သုံးလေးလည်းမကားကွာတဲ့ဆရာတိုက်ကိုဘန်ဒူးတို့မျက်ချီအပြတ်မခံဘူးဆရာတိုက်ကိုယုံကြည်အားကိုးလို့သာဒီညသူတို့မြာနေရဲ့အလောင်းကောင်ကြီးစီမှာတနက်ကားကိုအရယူခဲ့ခြင်းဖြစ်ပါတယ်အဲ့ဒီတနက်ကားအစွမ်းကိုအားကြလို့သာလူမနီးသူမနီးမကြောက်ဘဲဆရာတိုက်ခေါ်ရာတင်းချိုင်းကြီးလေးကိုဘန်ဒူးထိမြင့်လန့်ပါပေဒူးကိုလိုက်ပါဝန်းကြခြင်းဖြစ်ပါတယ်လက်တဆုပ်စားအစိမ့်တဲ့တနက်ကားမုံနဲ့မထိုက်တဲ့အောင်
두로 인사이 쪼 드리게 하라가 테일에 쪼자부야 꼬라 바래 벤투 너구하러 다시드의 포베이다리 다베드이 수라마 야마 시에 대지죄오리 베세피하네 야우쪼마 시에 포니사위 레마다 시에로 테메 타미 바래 헤이거니 냠냠샤 나와 두로 라이라자비 테네과 베 베두 라이라레 세야다이 베두와 아피드바이 랜니마 시야다이고 메바래 시야다이가 차근에 레비 도다리다네 메바트위 메바리 보하 메야 띵자이고네 니네드가운 라비 아세인디드네 카슈라 로로며 뼈외사 트웨트 틴루라과 두루비시 두루 아빠케마 모호부 냐네야레 베마 모호부과 디자레 메노 짱네도 띵자이고 나 쇼트웨미라과 나로 게사 아오미간니 나오송페 욕라레 다베지야 따댄 아토 옌니비과 허 나비시 변베 나 변베 자니야레 치란댄지리자 두루 마비용데메 아비드바이 랜니레 미지베 똥카디요 세데 틴미바레 두루 루수예 아나오페마다마가 아시베마시예 외용빈가인뢰 뜻빈종네 아초바 리젠뢰 아젠 뚜위니들로 띠가이와가이체 뇨가이비 또워워 뜻셰셰 미니바레 도쇼달라 똥모달라 마괴벼 밴두예 아자 아요데마로 클레잉에리 아묘드미리예 고데 오니단뢰자 ง่าเปลี่ยนไปง่าเปลี่ยนไปสุดเลยเตะๆกวยๆอตันจีบานี้แกซอจ้าเนียบาเรแบรูเนี่ยไปมาทีมีเนี่ยเนี่ยตะเพียงเนาะมีอะไรอ่ะอ๋อซอชูรีตีโคนี่บาเรโทเซนแลมบ่ประเสริฐมาฮะชิมาวอกเนี่ยฉုံบงเนี่ยตะคูเรมาปี้ถั่วละเตอเวละบลูตะตัวไม่คว้ยจ้ามีอะไรตะตะวะต้องนี่กองจ้าอ้าลงตองกันเนี่ยผิดตัวเรบาลูโลบากันแม้ไม่ทีฮะเนี่ย เนเน่กองจีบ่ฮู้ดอจ่องลุลุดอไหวลุลุตะตวะต้องนี่กองกาเจียนอ่องมาเป็นยุทธิ์เลี้ยเมซออแยจี้ฤกาศีลียาเส้นถั่วละกูเมียนลุแบดูเป็นตุ้ยแยมลุผิดตัวเรเสียไตกาอ่องมาเสียไตละเทมาวอกเนเจี้ยเปลี่ยนตัวเจมะฉีมะเส้นญีตัวแตนฤเนอะจูเผ่กเนเอ้ยตะสีกองจีเปี่ยวกวยตัวเรดาใบเมตะโทลุงตุ้ยแตนจีตะคูลุอะตันพลันมิ้วซอญีตัวแตนชีแตนงูจี้แตนฤเน ปล่อยลงอย่างนี้บาเรชีมาตุ๊ดแตงกุมนี่เนเนเมอเสเพลนวาชีชีกระเดกาชีเออกูจีโกแลเมียนนี่ยาบิเอริโอกูจีมาแบนดูโรงเอเซงกระเดกาตีชีนี่เลยยวนเนตุ๊ดแตงกุเนเนเมซีผิดบาเรยอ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 กพี่กัวเปงาเปลี่ยนเปลี่ยนนี่เจนตะกูตูรูอ้าลุเยนะเปมาวอกเนเผ็ดแตนตัวดะลอเบญญาเนเปซะลงลีตูเวจีคันไลยาบิยอดีเออกูจีอนีมาเสียนี่เล สเปนพอลียาเนี่ยแม่งมาตองยอกกูอารมณ์ตุ่ยเมลายาเรฉีแลนฤตองกันเนี่ยผิดตัวจาเรงาเปสีเปลี่ยนไปอะไรมาสเปนพอลียาเนี่ยทําไมจี้ยินชาเลยเลสเซนเต็มไปบ่พี่มะตาหลูนี้เต็มจี้ประมาเปลี่ยนแลตองกันนี่ตูมาอโซบายก็ตรุตะตุ่ยลงกันเนี่ยตองยะแข่งกันมาเหมี่ยวเนี่ยทายากันนี่เปลี่ยนตู้พอพี่ตะเสตะเนคาโกอย่าอยู่กันเนี่ยยัวส่งใบมาญาเน่แม้ผิดบาเรงาเปสีเปลี่ยนไปงาเปลี่ยนไป เส้นเดียวนี้เปลี่ยนทำไมยิ่งช้าจังเลยไม่มาเนี่ยเอาการเลยไม่ต้องนี่จีบีแบนดูรู้สึกว่าไม่ใช่ไม่ใช่อจีเนี่ยจีบีสิ่งกูตีวิวิโตกันอะไรตัวเรื่องตัวนั้นเนี่ยก็ทีมีเล็กเท่ากันแต่นักข่าวก็มีอย่างเปลี่ยนรู้อยู่ไม่เห็นมีผิดบาร์เลยไอ้ใครมาเว้ยเบิกงานนี่เบลูยาวสีลาแม่ไม่ตีเลยแม่เจ้าเจ้าปู่เอ๋อตัวนั้นมีอยู่ส่วนเนี่ยกางจีกูดีอายุสูสูปลาโลกาตาแต่สิ่งมีสัตว์อจีเงี้ยรึกันเลยอสูรายอสูร
ီဖဲ့ကတချို့ချို့ကိုင်ဝါစားနေကြတယ်အချို့ပိဒါကြီးတွေလက်ထက်ကတော့တက်တမ်းမတိုင်ငုတ်ကြီးတွေကိုင်ထားတယ်ဗန်ဒူးတို့အုပ်စုချက်သိန်းတွေတစ်ပြဲပြန်ထားပြီးစပင်းနေပင်ထောင်ထလာနေပါတယ်အားလုံးဘလို့ရှိတူးအောင်မသိဘဝချင်းတစ်ခုလုံးရီမောတန်တွေညံနေပါတယ်အရှင်းဆုံးပြောရရင်ဗန်ဒူးတို့တက်တက်တာမှာဒီတညာလုံးမကြုံဘူးတာတွေထိတ်လန့်သွေးပြဲချောက်ချားပွေရတယ်ရင်းဆိုင်ကြုံတွေ့နေရတော့သူတို့စိတ်ယိုးထားပြီးလိုချင်မမောတဲ့အစိမ့်တီတဲ့နက်ခါကိုလိုပင်မလိုချင်တော့ပါဘူး။ဒါပေမဲ့ဒီပစ္စည်းရထက်သူတို့ညီဦးရန်ကပဲတုတ်တန်တင်ဆိုင်ကုန်ကြီးတယ်။အတန်းနဲ့ရင်းပြီးရောင်းအောင်ဆောင်ရွက်ခဲ့ကြပြီ။ဟာ?ဟဲ့ကောင်တွေ။ပြေဟာ။ရုတ်တရက်လုံးဝထင်မဲ့မထားပါပဲ။ကောင်းကင်မဲကြီးရဲ့မှာဘုံကလေးပြုတ်ကျလာတယ်။အုပ်ခုပြက်ကြီးရှင်နာကိုကြီးမလွန်လာတယ်။ဒဲရင်တလုံးစာခဲများရှိတယ်။အမွေးအမြင်တွေဖုံးအုပ်နေတယ်။
ချီတော်ကြီးနှစ်ခုကဝုန်းကနေကြလာပါတယ်။ဘန်နူတို့အနာပဲမြေကြီးမြေကဲမြေမုံတွေတဖွားဖွားလေးစင်ကြလာတယ်။ဆရာတက်ရဲ့နှုတ်မှာပဲသူတို့တစ်ခါမှမကြဘူးတဲ့အထိတ်တလန့်သွေးပြတ်ဖွေရအတန်တကြီးပေါ်ထွက်လာပါတယ်။ဆရာတက်ခြာကနေလှည့်ပြေးပါတယ်။ပြေးပြေးဟာနဲနဲတဲ့အကောင်ကြီးမဟုတ်ဘူး။ငါ့ပြန်ပြီ။ငါ့ပစ္စည်းပြန်ပြီ။အစတရက်စီလာ2014အရှင်ဘီယာမင်းဟာပြောတဲ့အဖြစ်အပျက်ကအရန်ထူးဆန်းတယ်လို့အရန်လည်းအံ့ဩစရာသွေးပြည့်စရာကောင်းနေဖေဟာနယ်လောကပရလောကဒါရီတစီတရေဖုတ်ပိတ်တာဆိုရဲဝီမာနီကရဲစိုးဝါလာတဲ့ဘဝကြီးကိုကွင်းကွင်းကွက်ကွက်အများသိရတာပေါ့အရှင်ဖေဟာအဲဒါပေမဲ့တခုတော့တပည့်တော်မရှင်းလို့ပါဖေဟာမေးပါတကမေးပါဘာသိချင်လို့လဲအရှင်ဘီယာပြောပြတဲ့အထေကအဲ့ဒီဆရာတိုင်းဆိုရဲပို့ကုန်တဲ့ကျောင်းနဲ့တို့ရွာသားကာလာသားတွေဖြစ်တဲ့ဘန်ဒူးတို့ထိမြင့်တို့လန်ဘားတို့ဆိုရဲခြာတိတ်တွေဟာဒလောက်ပရလောကသားတွေမျိုးစုံကြီးစိုးနေတိုင်းနဲ့တုတ်တန်ကုန်ကြီးရဲ့ဘာကိစ္စကြောင့်ဘာပစ္စည်းကိုလိုချင်မဲ့မဲလို့အသက်ကိုယ်တော့မကြောက်မှုရသွားကြလဲရှင်ဖေဟာပီယာစီလေပီယာစီကြောင့်ပေါ့ကွယ်ကိုနေတတ်တဲ့မြန်နိုးတဲ့မိမကျော်မိန်းကလေးတွေကိုနောက်တန်းတန်းဆွဲလိုက်ကြတဲ့မျက်နှာပွင့်ပီယာစီဖော်ဖို့အတွက်စွန်စားပြီးသွားခဲ့ကြတာပေါ့ကွယ်ပြာမောင်ရင်လေးလည်းကြာဖို့မှာပေါ့ကွယ်လူငယ်တွေကာလာသားတွေဆိုတာစိတ်ယူပေါ့ရင်ထင်ရမြာလောက်ကင်တက်တဲ့သဘောရှိရမို့လားအမဲအမအပြအလုံးဘယ်ကွဲပြားနိုင်မလဲကွယ်ကိုဖြစ်ချင်တာလိုချင်တာတခုပဲရှည်တဲ့တင်တဲ့ကြတာကလားဒါကြောင့်လဲအမားတွေနဲ့ကြုံဆုံရတာပေါ့အမန်တော့ဒီအလုပ်ဒီအဖြစ်ဒီကိစ္စမျိုးတွေဆိုတာလောကီနယ်မြေမှာဘသူမှလက်မခံတဲ့စိုးရွားအောက်တန်းကြတဲ့နီးတွေနဲ့စီရင်တော့ပဲကွယ်ဘာဖြစ်လို့လဲဆိုတော့ဆရာတိုက်ကရွာနှုတ်ချုပ်ဆက်မှာအောင်လဲဆရာရဲလို့နာမည်ထွက်နေတဲ့သူကိုသူတို့အဲဒီကြောင်းတဲ့သူတင်းချမ်းကြီးရဲ့မှာမီးမဖွားနိုင်ပဲတေးဆုံးသွားတဲ့ညာနေရဲ့အလောင်းကိုဖောပရဝိညာဉ်ခေါ်သွင်းပြီးကြောက်ပြင်းတဲ့တနကားစီရင်တာဟာမျက်နဲ့ပွင့်ပီယာစီရောက်ဖို့ပဲကွယ်အမှန်တော့အောက်တန်းကြတဲ့ပညာတွေနီးတွေပေါ့ကွယ်မလုံကောင်းတဲ့အရာတွေလို့ပဲဆိုရမယ်အဲ့တော့တဲ့အဲ့ဒီညကဘာရီဆက်ပြေသွားတယ်လေအရှင်ဖေဟာကျွန်တော်အလုံးတကြီးမေးလျှောက်လိုက်မိပါတယ်တတ်တော်ငယ်ရွယ်သေးတဲ့ဥပစင်းငယ်ကတက်ပြင်းချတယ်အဲ့ဒီခိုင်မှာငါဆရာရွာယူပစိုးနဲ့ထမိတ်မပါဟေးငါကိုယ်တိုင်တားအမေခုနာခင်စဲအမေတရင်မငါ့ကိုစမ်းနေပေါ့လေတဲ့ငါကျိုးနဲ့တုတ်လိုက်ရမင်းတို့တစီတရေတွေမင်းစားတွေပေါ့ပြုတ်တော့မစားဘူးကွာကျွန်ုပ်နဲ့ဥပစင်းငယ်တို့ရှိနေရရွာရိတ်စီတစောင်းရှိမှာပါဇက်ကနေပြောချင်အောင်ပြောဆိုချင်အောင်ဆိုလေအဝေးစားတွေပိုးဒီဘက်တင်နဲ့ကြီးမားရဲ့လွယ်ကြီးတလုံးလွယ်ထားတဲ့သပင်းရှိညင်းတို့တို့အဖိုးကြီးတူကဇီးလေးတစ်ဖက်ကိုအပြေးတစ်ပိုင်းတက်သွားပါတယ်ကြီးရတော့မှစိတ်ပေါက်ပြန်ယူသွနေပုံပေါ်ပါတယ်ဥပစင်းကဂန်ဂန်ကြီးအကျိုးကိုဘယ်လိုတက်တဝါမှပြေးလို့မလွတ်ဘူးဆိုတော့အဲ့ဒါပဲတန်ဝေကလည်းယူစရာကောင်းတယ်လို့အရင်လေးတိလန့်စရာကောင်းနေခွေသူ့နာမည်ကဆရာတိုက်တဲ့ခုတော့အယူကြီးဘားတိုက်ပေါ်လေဗျာအဲ့ဒီတင်းချိုင်ကုန်းမှာအစိမ့်သည်တရေမင်းမြာနေကိုခေါ်ပြီးမျက်နှာပွင့်ပီရတဲ့နဲ့ကစေးဖို့ဖို့ဦးဆောင်ခဲ့တဲ့ဆရာတိုက်လေအဲ့ညာကလန်ဘားနဲ့ပေတူတို့ကနှလုံးသွေးရပြီးတည်သွားကြတယ်ထင်းမြင့်ရဲ့ဆရာတိုက်ရဲ့ကဘလူရီဘလူရင်ဆိုင်ပြီးဘာရီတွေ့ကြုံခဲ့ရတယ်လေမသိနိုင်တယ်လို့ယူဘွားရောက်တော့တာပဲဦးစင်းရပွဲကဦးပညာဝါလူဘွားတော့ကတော့တရွာလုံးကဘန်ဒူးလို့ခေါ်ကြတယ်ဟင်ဒါဆိုဟုတ်တယ်ခုတကားလေးကိုပြောပြတယ်ကြောင်တဲ့သူတင်းချမ်းကြီးရဲ့မှာမြာနေရဲ့အလောင်းကိုဖော်ပြီးပီယာစင်းဖော်ဖို့ကြိုးစားခဲ့တယ်တစီတရေဖုတ်ပိတ်တာမင်းစာရီနဲ့ကိုရိုင်တွေ့ကြုံနှပန်းလုံးခဲ့ရတယ်ဘန်ဒူးဆိုတော့ဒီအဖြစ်ပြက်ကဥပစင်ကိုယ်ရံကြုံခဲ့ရတယ်တကယ့်အဖြစ်ပြက်ပဲတံဝေကယူနိုင်အောင်လို့ဥပစင်ကအမတ်မတင်ကြုံတော့ပြောပြမိရပါကဲနေလဲညိုပြီဥပစင်ကြွမယ်ရိုးမတောင်တန်းကြီးတွေအထက်မှာနေမိုးရောင်နေလုံးကြီးရောက်မေးတင်စာပြုတ်နေပါပဲအရွယ်လက်ကံဥပစင်လေးကတပိတ်ချီလွယ်ကတရွေ့ရွေ့ထွက်ခွာလဲသွားပြီဖြစ်ပါတယ်ဒါပေမဲ့သူမသိလိုက်တာကအဲ့ဒီကြောင်တဲ့သူတင်းဆိုင်ကုန်းကြီးရဲ့ကအစိမ့်တီတရေမမြာနေစီကသူတို့တက်ဆွန်ဆံပြရယူလာခဲ့တယ်။ပီယာတနကားတွေကိုဘလို့တုံးဆွဲလိုက်တယ်လေ
ဘာရီတူးချောင်းစမ်းချက်တလေဆိုတော့သူမမေးမိလိုက်ခြင်းပဲဖြစ်ပါတယ်။အဲ့တဏ္ဍာကအစွဲသူသိချင်နေတော့အမှန်ပါပဲ။ဟုတ်ကဲ့ပါခင်ဗျာဒီဆလန်းလေးရတော့ဒီလောင်းနေပဲအစိုးသက်တော့ရခင်ဗျာ။အားပေးနှားဆင်ကြတဲ့စာအုပ်လေးမြတ်ရဲ့အသင်ချင်တဲ့ပရိသတ်များအားလုံးကိုလည်းဂျေစုအထုတည်ရှိပါရခင်ဗျာ။စိတ်ချမ်းသာခြင်းကိုယ်ဤကျမ်းမာခြင်းတို့နဲ့လည်းဒီလောင်းတို့ဝါရီပြည့်စုံနိုင်ကြပါစီခင်ဗျာ။